ทำไมเนี่ยโหปาลีเล่ด้วยล่ะพูดถไัมง่ไหวยาวเลยชีเดอีะยไรวอะไรเลยกูอุเซนุต้องก๊อกสุยาจะมาเปียมาบราปาลีเล่คาร์เรนสุเนจ่าอุเซนตะเข้ายินไทม์ไปไหมเลยจะมาเปียอาลองสุเมเอโกดันวราบันดินสะเอโกตัเอโกดันวราบันดินสะอาทุทโยติไตคติอาทุทโยติไตคติขันติบาลังบาลานิกังขันติบาลังบาลานิกังตัมหังภูมิยมนังอาตมหังภูมิยมนังยาบีล่ะอุเซนะสุจีมั้ยยาไม่สู้หรอกเอโกตังวะระปันติสะอาทุทโยติไตคติขันติพลังพลานิกังตัมหังภูมิยมนังเอโกตังวะระปันติสะเอโกตังวะระปันติสะอาทุทโยติไตคติทิฏฐิสติขันติพลังพลานิจังขันติพลังสานิจังตัมหังภูมิยมนังตัมหังภูมิยมนังเอราก็บาตုတ်เลยสรุปดกมายนี่ติบิบิมุล่ะตုတ်นามเองก็တော့เอโกตะภาระดวาสะวัตถุဟုတ်တယ်အကောသဆိုတာကတော့ဘာလဲဆိုတော့ဆဲရည်တာပေါ့ဆဲတာပေါ့ဆဲမှာဆိုင်ဆိုင်ကြမ်းထမ်းတဲ့စကလုံးနေနဲ့ဆဲတာပေါ့ဒီပုံသားကြီးရဲ့နာမည်ကအဲ့လိုမျိုးဆဲလို့မျိုးသူ့ကိုဘာရဒွါစလို့ပေါ့သူ့ရဲ့အမျိုးနွယ်ရဲ့နာမည်ကတော့ဘာရဒွါစနော်ဟောအဲ့စုံသူ့ရဲ့ဇက်တွေတော့နာမည်တွင်သွားတာပေါ့ဆဲလုံးလို့ဆဲလုံးလို့မဟုတ်เซเรบอกมาอีบ่โอ้ซ่าล่ะอีโหลบ่เซเรเซเรบาระดวาสะตุนําเมย่าก็บาระดวาสะเซลุงลุงหมู่จันทันลุงลุงหมู่ตู้โกเอโกตะบาระดวาสะหลุขอล่ะบ่เอโกตะไอ้มาอุเทนโนเอโกตันติอิมันเดตนันตัตถาเวลุวะเนวิหารันโตเอโกตะบาระดวาสันอารัพพกถิติเด้ปาลีเลยะตัวบาเลยสรเอาโกตันติอิมันเดตนาอีเตยาเดตนาတော့ကိုတဲ့သတ္ထမြတ်စွာဘုရားကဝေလူဝင်နေဝေလူဝင်ចောင်းတော်၌ဝိဟရံတော်သရင်သုံးနေတော်မူစဉ်เอโกตဘာရဒွာဇံเอโกตဘာရဒွာဇပုံနာကိုအကြောင်းပြု၍ဟောတော်မူတယ်တဲ့ခုနကဥစဉ်တို့သုံးកောက်ဆိုတဲ့ဂါထာလေးပေါ့ဒီမှာပြအဲ့ဂါထာလေးကိုသူကမြတ်စွာဘုရားအကြောင်းပြုပြီးတော့ဒီဝေလူဝင်ចောင်းမှာနေတဲ့အချိန်လုံးကဟုတ်ကဲ့တာပေါ့အဲ့ဒီပုံသားကြီးကိုအကြောင်းပြုပြီးတော့ဝေလုံအကြောင်းတော့ဆိုတာဒကမကြီးတို့မှတ်မိကြသေးလားဘယ်မှာလဲမှတ်မိလားဗုဒ္ဓဂါယာဟုတ်တယ်ဗုဒ္ဓဂါယာရာဇဂျိုပြီမှာရာဇဂျိုသွားတော့ဂျနီဝေလုံအကြောင်းတော့ဆိုတာရာဇဂျိုပြီမှာရှိတာပေါ့နော်တောင်ငါးလုံးကာခိုရာဇဂျိုတဲ့ရာဇဂျိုမျိုးကသူကတောင်ငါးလုံးကြီးရဲ့အလဲကောင်မှာရှိလို့တဲ့အဲ့ဒါကြောင့်မို့သူကရာဇဂျိုလို့ခေါ်တာပေါ့နော်တောင်ငါးလုံးကာခိုရာဇဂျိုလို့ခေါ်တာဟိုအရင်ဝုထုတွေတုန်းကလည်းပဲအများသောအားဖြင့်ဒီဝေလုံဝန်ကျောင်းတော်မှာပဲတွေ့ခဲ့ကြတယ်မဟုတ်လားကျွန်မကြီးတွေနည်းနည်းကြာတော့မေ့သွားတစ်နှစ်လောက်ရှိအများကြီးပါဟုတ်တယ်ဝေလုံဝန်ကျောင်းတော်ပဲဝေလုံဝန်ကျောင်းတော်ဆိုလို့ရှိရင်ဘယ်မှာလဲဆိုရင်ရာဇဂျိုရာဇဂျိုပြီရာဇဂျိုပြီတောင်ငါးလုံးชีคูยาเจจูงาลงกาคูยาเจจูဆိုတော့ဝေပုံလဝေပါရပိပိကူလီသနဝအဲ့ဒီတောင်ငါးလုံးခြံရံထားတာပေါ့နော်အဲ့ဒီမှာမင်းကဘယ်သူလဲဆိုလို့ရှိရင်ဘယ်သူလဲဆိုရင်ဗိမိသာရမင်းကြီးဗိမိသာဗိမိသာရမင်းကြီးစောက်လို့လှူထမ်းထားတာပေါ့နော်အဲ့ဝေလူဝန်ကျောင်းတော်ဆိုတာကဒီမှာပြန်ဒါယာဘုရားစပါဝေလူဝင်ကြောင်းမှာဝေလူဝင်ကြောင်းတော့ဆိုတာမြတ်စွာဘုရားကိုဟိုဒိဋ္ဌာမင်းကြီးကဆောက်လုပ်ပြီးတန်းထားတဲ့အကြောင်းတော်ကြီးပေါ့နော်ရာဇဂျိုကြီးဆောက်လုပ်ပြီးထားတာ
ไอ้เจ้าหนอมาแม่ก็เปียณีได้คามาดีปุญญาญีโกอาจารย์ปิรอดีคุณน่ะกะเอกอตันสู่แล้วกาถาเล่โกเตยาเล่โกแม่ก็เปียฮ้อแก่อะแล้วดีบะดุโกอาจารย์ปิฮ้อตะแล้วสู่รอเอกอตบาระดวาซาดอซาดิยังถัดแต่ปุญญาญีบ่เสยีตัดแต่ปุญญาญีบ่အဲ့ဒီပုံနာကြီးကိုအကြောင်းပြုပြီးတော့ဟောတာဆက်တတ်တဲ့ပုံနာကိုအကြောင်းပြုပြီးဟောတာအဲ့တော့ဒီတတ္တဟိဘာတုဘာရထွာဇတ်တာဒနင်ဇနီနာမဗျမဏီသောတာပန်တော်ဟောတည်တဲ့ဒီဒနင်ဇနီပုံနှိမ့်မကြီးခုနကဒီဘာရထွာဇခုနကအကောတဘာရထွာဇကဘာရထွာဇရဲ့ညီပေါ့ခုနကဥစဉ်တို့ကစေရတဲ့ပုံနာရဲ့နာမည်ကအကောသဘာရဒွာသနောက်တော့သူ့ရဲ့အကူကဘယ်သူလဲဆိုတော့သူ့ရဲ့အကူကတော့ရှေ့ကတော့ဘာမှမပါပါဘူးနည်းနည်းလေးလိမ်မာလို့ထင်ပါဟုတ်လားဘာရဒွာသတဲ့ရှေ့ကဘာနာမည်မှမပါဘူးသူ့ညီကတော့အကောသဘာရဒွာရဆိုတော့စေတက်လို့ပေါ့နော်ရုပ်ရင်းကျန်းတဲ့စကားတွေနဲ့လူတွေတွေ့တိုင်းဟေးဟေးဆိုပြီးတော့တွေ့တဲ့လူတိုင်းစကားပြောတိုင်းစဲပြီးပြောတတ်လို့ထင်ပါဟုတ်လားအကောသဘာရဒွာသတဲ့သူ့အကူကတော့ဘာမှမပါဘူး तू ဘာရဒွာသားတဲ့ तू ဒီဇလန်မှာတော့သူ့ကိုယ်ကိုအရင်ပြောတာဘာရဒွာတာဒနင်ဇနီနာမဗျမဏီသောတာပန်တော်ဟောတည်တဲ့အဲ့ဒီဘာရဒွာသားပုံနာကြီးရဲ့ဇနီးကဒနင်ဇနီးဆိုတဲ့ပုံနှိမ့်မကြီးတဲ့အဲ့ဒီပုံနှိမ့်မကြီးကဘာလဲဆိုသောတာပန်တော်ဟောတည်သောတာပန်သောတာပန်အမျိုးသမီးပေါ့နော်အရိယာဝယ်ပေါ့နော်ဒါပေမဲ့ဟိုပုံနာကြီးက तू နဲ့ဘာမှမဆိုင်ဘူးပေါ့နော် तू ကတော့ဦးဇင်းတို့မြန်မာလိုခေါ်မယ်ဆိုဘာသာမတူတဲ့ပုံကိုတယောက်เนาะဘာသာမတူဘာသာဘာသာမတူတဲ့ပုံကိုတယောက်ပေါ့ဒါပေမဲ့ပုံနှိမ့်မကြီးကအဲ့ဘာလို့လဲဆိုတော့သာခိပိတဝါကာသိတဝါပိပက္ခလိတဝါအဲ့အဲ့ဒီ၃လုံးပြောတယ်သူကတစ်ခုခုဖြစ်လို့ရှင်ပေါ့เนาะပက္ခိပိတဝါအဲ့ထချိုးလုံးလို့ရှင်နှာခြေလို့ရှင်တဲ့သူကနမောတ္တဗဂဝတ္တောအရဟတ္တောတမ္မာတမ္ဗုဒ္ဓတ္တဆိုပြီးတော့၃ချိန်ရွတ်တယ်ကြောင်းတော့ဒါနဲ့မြန်မာပြည်လည်းအဲ့လိုမျိုးရောင်နာတွေမျိုးမျိုးရှိပါတယ်။ဒီမှာပြောဆိုလို့ရှိရင်ရိုးရင်းကြမ်းထမ်းတာတွေတောင်ရောင်တတ်တာတွေဦးစင်းတို့တွေ့ဘူးတယ်။မြန်မာပြည်တွေလည်းတွေ့ဘူးကြလား။ဖတ်ချိုးဆိုလို့ရှိရင်တုတ်တုတ်ဟုတ်ပါဘူး။ဘယ်လိုတော့ပြောရောဘယ်လိုရောင်လဲ။ဘလုံးတုတ်ဟုတ်တာပြော။ဒီဗျမဏီဆိုတဲ့ပုံလေးမှကြီးကနမောတတဗုဒ္ဓတော်အရဟတော်တမ္မာတမ္ဗုဒ္ဓတ္တဆိုပြီးတော့သုံးချိန်ရောင်တယ်။ဖတ်ချိုးတစ်ခါဆိုတာနဲ့အဲ့ဒီနမောတ္တဥစဉ်တို့ယွာဘက်တွေမှာဆိုလို့ရှိရင်ဥစဉ်တို့ရဲ့အဖေတွေရဲ့အရင်တစ်ဆက်ပေါ့နော်ဥစဉ်တို့အဖေတွေဆိုလို့ရှိရင်ဘယ်လောက်တန်းလဲဆိုရင်80တန်းနေပေါ့နော်အဲ့ဒီ80ရှိတဲ့လူကြီးတွေကအဲ့လိုမျိုးရောင်တတ်တယ်ဆယ်သူတို့ရဲ့တစ်ဆက်ပေါ့နော်ဥစဉ်တို့ရဲ့အဖိုးတွေအဆက်ဆိုလို့ရှိရင်ဆယ်ယောက်ဆိုလို့ရှိရင်6ယောက်လောက်ကအဲ့လိုမျိုးရောင်တယ်ဖတ်ချိုးပဲဖြစ်ဖြစ်ဘာဖြစ်လဲဆိုလို့ရှိရင်အဲ့လိုမျိုးမလုပ်လို့ရှိရင်ဖယားဖယားဖယားဆိုပြီးအဲ့လိုမျိုးရောင်တတ်တယ်အဲ့ဒါစိတ်ဖွာအသက်တရားနားမရှိဒီဘက်ပိုင်းကျတော့ဥစဉ်အဲ့အရာမတွေ့တော့ဥစဉ်တို့အဖေတွေပိုင်းရောက်လို့ရှင်နဲလာတယ်သူတို့ရဲ့နောက်တစ်ဆက်ရောက်လို့ရှင်ဥစဉ်တို့ဆက်တွေရောက်လာလို့ရှင်တွေ့ကိုမတွေ့တော့ဖြစ်သွားတယ်အဲ့ဒီရောင်တက်တာတွေပေါ့နော်ဘာဖြစ်လဲဆိုတော့ဘလို့ထင်းလဲအဲ့ဒါဖះရနဲ့ဝေးလာလို့ထင်းတာဟုတ်လားရှင်မရှင်မဖြိပိတ်တော်ရတဲ့အဲ့လိုမျိုးဟတ်ချိုးလို့လို့ရှင်တဲ့မောတ္တတဘဂဝတ္တောအရဟတောတမ္မာတမ္ဗုဒ္ဓတ္တဆိုပြီးတော့၃ချိန်ဆိုတယ်တဲ့နောက်တစ်ခါကာသိတ္တဝါပြီးတဲ့ချောင်းဆိုးလို့ရှိရင်လည်းပဲနမောတ္တတဘဂဝတ္တောအရဟတောတမ္မာတမ္ဗုဒ္ဓတ္တဆိုပြီးတော့၃ချိန်ဆိုတယ်တဲ့ဦးစင်းချောင်းဆိုးတာတော့မရောပြဘူးဖြစ်ဒီကောင်အဲ့ဒီရောရောင်းလားချောင်းဆိုးလို့ချောင်းဆိုးမရောမအောင်ဘူးဒီပုံလေးမှကြီးကချောင်းဆိုးရင်တောင်မှနမောတ္တဗုဒ္ဓတော်အရဟတော်တမ္မာတမ္ဗုဒ္ဓတော်လို့သုံးချိန်ရောင်တယ်။ဘာ။နောက်တစ်ခါ။ဟာအမေကမှ excuse me ပဲပြောရတာ။အမေကဖယားတရားမရှိတဲ့လူတွေကတော့အဲ့တိုင်းပြောမှာပေါ့။ Oh my god ။မဟုတ်ပါဘူးဒါကြီးစီအနေနဲ့ပြောတာပါ။အဲ့ပုံလေးမှကြီးကအဲ့လိုရောင်နေတယ်လေလေအုပ်ပြီးတော့နေမှာပေါ့ဘယ်သူမှမထိတတ်အောင်သူကနောက်တကပက်ခလိလိတ်တဝါတဲ့ပက်ခလိတ်တဝါတဲ့သူကမတော်တဆချော်လဲသွားလို့ရှင်ရင်ဟိုအာဒီယာနဲ့တိုက်မိလို့ရှင်ရင်တဲ့အဲ့ဒါလည်းပဲသူကနမောတ္တဗုဒ္ဓဘဂဝတ္တောအရဟတောတမ္မာတမ္ဗုဒ္ဓတ္တဆိုပြီးတော့၃ချိန်ရောင်းတယ်၃ချိန်ဆိုတာပေါ့နော်အဲ့တော့ဒီပုံနာကြီးကဘယ်ကျင်နေပါမလဲအိမ်မှာတူတူနေနေတာဘာသာလည်းမတူ
ถ้าเป็นแม่บาดารามาดูนะปู่นี่มาเยี่ยรอบามาสิมันสูงเลยปู่นายบลูเว็บเยอะเปียปู่นายเลยสูบาราตว่าจะปู่นายปู่ฮัลโหลมีจ้าวนี่เลยบามามาเยอะเลยถ้าเป็นแม่ที่ปู่นายเย่วาระกับบาเลสก็สูงกับเจมนาวาระเนาะปู่นามีอยู่ดิเจมนาวาระสุดาเจมายูกูเกิดวาระเนาะเจมาสุดเย่วาระรอเจมาอธิกาเรื่องนี้กูเชิญสโลชันเอ็นียาวาระบ่เนาะเอ็นียาบาลเลสก็เพียงมันาวาระเพียงมาอยู่กู้เกิดจ้าครับอยู่เลสอย่างบาลูกู้เกิดอะไรสอย่างเพียงมาอยู่ตัวยูริกูพันธุ์นี้ลูกู้เกิดคือเอ็นียามาเราพยายามดูมิวชีอะไรสอย่างที่เพียงมาเมื่อกี้ลูริกูพันธุ์นี้ลูกสูบีรอเพียงมาเมื่อกี้กูเลยกู้เกิดจ้าแล้วเด็กค่ะสังเกตดับดูเลสรอไปดูเลยไปดูสุดเลยนาจีอันนี้พี่รอที่พี่มาเมื่อพันธุ์นี้ถ้าเราพูดกูดีกูต้องเชื่อต้องเชื่อดอทุกูเลยพยานนี้เนี่ยจะคุยท่าเลยว่าเนาะพี่มาหน้าวาระมาแล้วเด็กค่ะต้องเชื่อเด็กกูชีวิตลูกพี่สี่เด็กกูอะไรชีวิตพี่สี่เด็กกูอะไรดูเลยชีวะคือเนาะตีวะลูกเราเลยประมาณรู้สึกว่าชีวะลูกไอ้ที่ชีวะกูเลยเว้ยชีวะกับพี่สี่เด็กลูกเราไล่พี่สี่เด็กวะเนาะไอ้ดอกพี่สี่เด็กกูเลยเว้ยเจ้าลูกกูเกียร์เลยพยายามดูมิวชีพันธุ์เนี่ยปกติเย่สังเกตได้ปกติเย่พิเศษได้ปกติเจ้ามันน่าว่าละวะเนาะแล้วเราเจ้ามาจ้องเปลี่ยนเนาะหัวเสียเลยเปลี่ยนกันอยู่ที่มาเลยไม่เนี่ยเสียตัวมันสุดหรอกไม่บีบเนี่ยมันสุดหรอกเจ้ามาเจ้ามาจ้องอันนั้นเราแต่ก็จ้องเนี่ยขามาที่สี่ลิบย่อจ้าละ protector destroyer provide เราแต่ก็เอาที่เราดีที่ปุ่งนายอ่ะตู้มาเลยเว้ยที่ที่มันดานีสุดเลยเทนิสานีสุดเลยปุ่งนี้มาอีอะไรเว้ยตู้เอ็มอ่ะโอ้ยยังนี่บาร์ดส่งเราหน้าบ้านยาเฮียเล็ตเทสุดอ่ะโอ้ยชีระบ่อะไรลูกเว้ยที่ปุ่งนายอ่ะเลยเว้ยบาร์ดว่าจะสุดเลยปุ่งนายอ่ะเลยเว้ยตู้เย่ปุ่งนายกูเอ็มอ่ะเป็นบีร์อ่ะส่งกันเองทำไมจุ้ยเลยบ่ตัวงายาตัวงายาเพย์บีร์อ่ะเอ็มอ่ะจุ้ยเลยไอ้ลูกมีจุ้ยเลยข้ามาที่ปุ่งนี้มาอีอ่ะมันยังมันอยู่เลยก้องๆมองๆก็ลบไปตัวมาโหงานเนี่ยภาษามันดูสูบีรอสิ่งเล็กนั่นเล็กมากกว่าที่พูดเลยกูกูได้เช็ดยูบีรอช่วยเลยเลยกูกูได้เวชันบีรอลบไปเลยกูยีบีเลยเลยตัวสิ่งที่มาโหไม่เป็นมันดูเจนมิสริยาสิ่งเล็กนั่นเล็กมากกว่าที่มิสริยาสิ่งเนาะอารมณ์ไม่ใช่อะไรกูเดินตามมันดูเรื่อยๆใช่ไหมบ่ตัวตัวดับแบงก์ตัวดับแบงก์ตัวมิสริยามันไม่ใช่หรอไอ้สิ่งเหล่านี้นี่เลยมาทำมาที่ดูเด็ดดูก้องก้องมองมองไปเช็ดยุบดูมือเด็ดเลยไอ้ที่ที่ปู่นายเย่ไปยึดตะกุบเนาะไอ้เรื่องเช็ดยุบจุ้ยเด็ดขามาแต่นี่มาเราโหที่ปู่นายเย่ตู้เย่ไปยึดตะดีกูเช็ดยุบจุ้ยแม่ขาจะรอโหตู้มาตายเหมือนกูเด็ดตู้บาลูกไปยามาเลยลูกเจอเด็ดขามาไม่บาลามาลูกเนี่ยเด็ดไม่ตะคุกช่องสู้ดาวเว็บพี่ชอเล่ดาวเว็บพี่ถ้าชู้ลูกดาวเว็บพี่เนาะเมื่อเจ้าหน้าเรื่องกูเข้าไล่บาร์เลยมดตาบอกว่าดอกระดับมดตามดตาสุราดิบลูกบ้านเองเลยพี่โอไล่ถ้าเข้าไล่บาร์เลยไอ้ลูกมีพี่โอได้คำคุณไม่มาเยี่ยมพ่อพี่พี่โอเลยสุดหรอมาไอ้ระดับมันลูกไหนมึงเว้ยพี่ลูกพี่โอละมันลูกไหนมึงเว้ยพอลูกเลยสุดหรอชอเลยลูกสิ่งแต่ดีลูกนี่ละสุดหรอเช้ามาเว้ยเลยตัวไอ้ลูกมีพี่โอเลยย้อนเรื่องข้าจะรอโอ้ปูนายี่อะไรไปไอ้รอใส่สูร่าบ่เนาะเจ้ามันเอาก็ใส่ดาวาอีว่าไม่ว่าวัดดลีเดตัวเยอะแยะสัตว์กูจีว่าปูนี่มาอยู่ฮัลโหลย้อนเลยสูร่าตอนนี้มาเราไอ้ตู้เย่ปูนับยี่ตัดดิ่งอาญาไอ้อาญาวันมาช่วยมวยละช่วยมวยเรื่องข้าจะรอตัวปัจจัยสูร่าที่เจ้ามันปริวิตนาญาโตด้ามันนะปกติเลยเดี๋ยวว่าไอ้ที่จุ้ยมวยนี่ก็ใช่ไหมแต่ช่วงอะไรแบบโอ้สาเนี่ยเลยแต่ช่วงอะไรโอ้สาลูบีตัวบีแต่ช่วงเดียวกันเลยสาลูมันบีเดียวแต่ช่วงอะไรแบบสาเนี่ยเซฟเช่นไอ้ที่ใช่ไหมดีปุ่นนี่มาเยอะปกติเลยเดี๋ยวว่าชอเล่ตัวเลยไอ้ปุ่นนี่ไปยึดแต่เทมาดูเลยชอเล่ตัวละบ่ชอเล่เนี่ยคำว่าบาสลูซูเล่สุดคนนั้นก็พยายามบอกกันมาลูซูรอตัวเล่นน่ะหมดแต่ตาบอกว่าดอกอะไรดอกจะมาทำให้ตาสุดเนาะยูสูไล่ดอกปูนายะเฮลยกแต่มากองมา
ီလိုဆဲဒီထဲမှာတော့ဗာလဲဆိုတော့ဝတ္တလီတဲ့ဝတ္တလီဆိုတော့သူယုံမပေါ့နော်အယုတ်တမကောင်မဒီလိုဆဲလိုက်တာနေ့ကဒီဘာမဟုတ်တဲ့ဒီကဒုံယဟန်ကိုသွားပြီးတော့ရောင်ရတယ်လို့နေ့ကဒုံယဟန်ကဘာဟွာလုံးလို့လဲဒီလိုသွားပြောတာပေါ့နော်သူကတတမုန်တကတတမနတဝန္နံနဲ့စာရဲကဒီလိုလာတာဥစဉ်ပူပြောတယ်ထင်ပါဘူးလေဒီမှာဦးမုန်တကတတမနတတဲ့ဟိုစာရဲမှာတော့ဥပီးကဒုံလို့ခေါ်တာပေါ့ကဒုံလို့ဒီလိုပြောလိုက်တာဒီကဒုံယဟန်ရဲ့ဂုံကျေးဇူးတွေကိုဘာလို့များအဲ့လောက်ထိអော်ရတာလဲសួរရတာလဲយ៉ាងရတာလဲပေါ့ဒီလိုဆိုတဲ့ခါမှာအဲ့လိုမျိုးဆိုတဲ့ခါမှာဟိုပုံနာပြိသက်တွေကထပြန်သွားတာသူကငကိုကလေးကပြောထားတာဒီမင်းငါလာစားလို့ရှိရင်မင်းမိမကိုသိချာပြောထားမင်းအဲ့လိုမယောင်ပါနဲ့လို့ကြောင်းလဲဆိုလို့ရှိရင်ငါတို့လာမစားဘူးဒီလိုပြောထားတာကိုဒီလိုပြောထားတဲ့ခါမှာဒီပုံနာကလည်းပဲသူမိမကိုပြောထားတယ်မင်းပြောရဲပြောကြည့်ပြောလို့ရှိရင်ဟောဒီတန်လျက်နဲ့ကိုတက်ပြင်မှာအကုန်လုံးခွာပြင်မှာဒီလိုချင်းချောက်တာဒါပေမဲ့ဘလောက်ပဲချင်းချောက်ချင်းချောက်အဲ့ဒီပြိတ္တတွေကြားထဲမှာသူကပက်ခိလိုက်တော့ချော်လဲသွားတာပေါ့ချော်လဲသွားတဲ့ခါမှာခုနဖះဖះဆိုတဲ့၃ချိန်စုလိုက်တာပုံသားတွေရဲ့အလဲကောင်းမကိုသွားလေးတယ်သူကလည်းချော်လဲတဲ့ခါမှာကိုကပုံသား900ကအရန်စိတ်ဆိုးသွားစိတ်ဆိုးသွားပြီးတော့သူကပြန်သွားတာပေါ့နော်အဲ့ဒီခါပုံသားကြီးကလည်းဆဲတာပေါ့နော်ဒါဆဲလဲဆိုတော့ဟိုခုနကဒီဥပီကရုံးရဲ့ဂုံကျေးဇူးတွေဒီကရုံးယန်းကြီးဒီရန်ကရုံးယဟန်ကြီးရဲ့ဂုံကျေးဇူးတို့ကိုမင်းဘာလို့ဆိုတာလဲဝတ္တလိသူယုံမဒီလိုဆိုတာပေါ့နော်အဲ့လိုဆိုလို့ရှင်မင်းအဲ့လောက်ထိအဲ့ဒီလိုမှရောင်းနေတယ်ဆိုလို့ရှင်နဲ့ဘာပြောလဲဆိုတော့ဣဒာနိတေဝတ္တလိဂန္ဓဝါတတ္တသတ္ထုနောဝါဒံအာရောပိတမိတိအာဟာရငါအဲ့ဒီဂေါတမကိုသွားပြီးတော့ဝါဒနဲ့ဆွတ်ဆွဲမယ်ဝါဒချင်းပြိုင်မယ်ပေါ့နော်သူမဖြေနိုင်တဲ့ပု္ပ္ပာတွေကိုငါသွားမေးမယ်သွားမေးလို့ရှင်သူမဖြေနိုင်လို့ရှင်ငါသူ့မှာကုန်တည်းမရှိတော့ဘူးပေါ့နော်ငါနိုင်တယ်ဒီလိုသွားလုံမယ်လို့ပြောတဲ့ခါမှာပုံကိုနေမကြီးကဘာပြောလဲဆိုတော့သွားကောင်းတယ်တဲ့ခရီးကဝါဒချင်းပြိုင်တဲ့လူတယောက်မှမရှိဘူးတဲ့သူခရီးနောက်ပါသွားမှာပေါ့သူပြီးသူကသောတာပန်ဘုရားတို့မြန်မာပြည်မှာတော့ဟိုဇကပုံတစ်ခုရှိပါတယ်ပါလဲမရသောတာပန်လင်ရပါအနာဂတ်အနာဂတ်အာမဟုတ်ပါလင်ပါလဲမရသောတာပန်ဆိုလို့ရှိရင်လင်ရပါသတ္တဂံဟိုဦးသိပြောမှာနည်းနည်းလေးရိုင်းသွားမှာကြောင့်ခုနဒီစာလေးထဲမှာကိုပါပါခုကဦးတယောင်ရှင်ပို့ထားတဲ့စာလေးထဲမှာလေ तू ကဝတ္ထုနှစ်မျိုးပြထားတယ်တစ်ခုကဘာလဲဆိုတော့ဒီအကောသဘာရဒွါသဝတ္ထုရဲ့ဒနေဇနီပုံနှိမကြီးဝတ္ထုရဲ့နှစ်မျိုးပြထားတာ तू ကဗျမနတန်ယုတ်ကတော့ဒနေဇနီဆိုတဲ့ပုံနှိမကြီးကဇလတ်ဒီဥစဉ်တို့ခုဓမ္မပဒမှာပြတဲ့အကောသဘာရဒွါသဝတ္ထုကတော့ဒီပုံနာကြီးကဇလတ်နှစ်မျိုးနှစ်ခုပြထားတာပုံနာကြီးအကြောင်းကဗျမနတန်ယုတ်ကပြတယ်ပုံနှိမကြီးအကြောင်းကပေါ့နော်ပုံနာကြီးအကြောင်းကဒီဓမ္မပဒပြတယ်ခုဥစဉ်တို့သင်တာကပုံနာကြီးအကြောင်းဒီပုံနာကြီးကဒီအထက်မှာဇလတ်ဘယ်နာပါလဲဟိုဟိုကမေးမှာပို့ထားတာလေတော့ဗာလဲဒီတော့မမရပါဦးဇင်းပြောလိုက်မယ်အဲ့လိုဆိုရင်အဲ့ထက်ကဗာလဲဆိုတော့လင်ဒိဋ္ဌိမရသောတာပန်နဲ့ဩဒိဋ္ဌိလင်ဒိဋ္ဌိမရသောတာပန်နဲ့သကလုံးလေးကတော့ယင်တာပေါ့အဲ့သကလုံးလေးကဒီလိုမြန်မာပြည်မှာသိုးနေတဲ့ဇာကားကအဲ့ထက်ယင်တယ်အဲ့ဒါဘူးသိုးနေတယ်လားဘုံမြန်မာဇကပုံကအဲ့ထက်ယင်တယ်လို့မြန်မာသက္ကဝုံကဥသိန်းတို့ဗာလဲဆိုတော့အမျိုးသမီးတွေအကောင်းအောင်ပဲပြောတယ်မြန်မာသက္ကဝုံညာတော့အဲ့ဒီကြောင့်မလို့နတ်သားတစ်ပါးနဲ့နတ်သမီး900လीဟုတ်ဖို့ရတယ်ဟုတ်လောက်တယ်မိမတွေကသောတာပန်တွေတည်ပြီးတော့အဲ့တော့ဒီဥသိန်းတို့ဒီဟွာမှာပေါ့အဲဒီဒကမာကြီးတယောက်ရှိတယ်ဥသိန်းတို့ရန်ကုန်နေတော့ဆုံးခံကြွားတဲ့ဒကမာကြီးကအဲ့ဒကမာကြီးကအသားလည်းခမဲမဲကလက်စင်ပေါ့သူကဦးစင်းမေးကြည့်တာဒကမာကြီးကဘာဖြစ်လို့ဒကမာကြီးအမေကျတော့ဖြူဖွေးပြီးတော့ဒကမာကြီးကျတော့ဘာလို့ကလက်ရုပ်ပေါက်နေတာလဲလို့ဦးစင်းမေးလိုက်ဒါလည်းဦးစင်းတို့နောက်ရောက်ရင်လာလိုက်မှာအောက်မှာအဲ့ဒါစင်းကြီးတယ်ကလားကလားလို့ပြောရင်ဆဲတယ်အသားမဲတဲ့လူအသားမဲတဲ့လူပြောရင်ဒါဆဲတာပဲလေ
ูเนี่ยแหละไม่ติดอยู่ตู้เมยไล่ตาเมยไล่ตาตู้อ่ะบาบอกเลยสรอกตู้อเผ่ก็แหละตะชาบาละแหละตู้อเมยก็ดีบาตาบ่เนาะโหระบาตาบ่อะไรเหมือนผิดแต่คําอ่ะแหละตู้เผ่อ่ะยังซู้เลยลูกอ่ะแท้ตู้เผ่อ่ะยังซู้ได้คาจรยถาเนี่ยพี่ตั้วเลยยถาบ่มาตั้วได้คาจรโหเสียาเล่บ่เนาะปัตติละเสียาอีตอกก็ตูรุลิเมียเมียกูจี้นี่ยถาบ่มาจี้นี่ได้คาจรโหตู้อยากจะတော့ဟိုဘက်တွဲသွားတဲ့ခါမှာဆရာလေးကြီးရနေပြီးတော့သူ့ကိုလှမ်းခေါ်တာသမီးလာအောင်လို့ပြောပြီးတော့ဘာပြောလဲဆိုတော့သမီးတဲ့ဟိုသမီးရတဲ့ဘာလဲဆိုတော့လင်းဒါတော့ဥစဉ်မြန်မာသကပုံတိုင်းပြောတာเนาะဥစဉ်ပြောတာမဟုတ်ဘူးเนาะသကပုံကိုငှားပြီးတော့ပြောဘာပြောလိုက်လဲဆိုတော့ तू ကလင်းတလိပ်ဆံမရတော့တာပဲလင်းတလိပ်ဆံမရတော့တာပဲไอ้แต่ก็อุ๊ยน้องตื่นไม่ไปฉิ่มเลยตายุงนี่ไอ้ตังค์เปียวไล่ตาสู้ก็เปียวไล่แต่คาบาเปียวเลยสู้โหเสียเลี้ยยะตู้เปียวไล่เด้โหตู้โหปอนเนาะตู้เยยุคอิงกายุคกูจี้อ่ะตะมี้ตอดะบันผิดเด้สู้ลุษิยตู้โหตะเล่สันบวานี่ซ้วยทุบลุยะเด้หลุโดดาเสียเลี้ยไอ้บอมมาตู้ก็တော့ไอ้ห่าပဲเปียวดาบาอุ๊ยนี่โหเจนเนโหเสียเลี้ยเปียวได้จ้องนี่တော့ไม่เปียวတော့ပြောတဲ့ခါမှာအဲ့မှာသူ့မရနေပြီးတော့အဲ့ဒီသူ့အဖေကိုပေါ့နော်နည်းနည်းချင်းနည်းနည်းချင်းဆွဲတာတဲ့သူ့ဖေကသူ့ထက်တောင်မှအစွန်းရောက်သွားတယ်တဲ့ဗုဒ္ဓဘာသာအစွန်းရောက်တယ်ဆိုတာတအားဖေရတရားလုတ်သွားတယ်သူကအဲ့ဒါကိုပြောချင်တာအဲ့ဒီဒီကမကြီးကဒီစာကလည်းပဲအဲ့တိုင်းပဲဥစဉ်လို့ဂျမနီပုံနေမကြီးကသူကဟိုဒီဥတ္တယရှင်ပို့ထားတဲ့စာကတော့ဗာလဲဆိုတော့လင်းဒိဋ္ဌိမရသောတပံဒီဝုထုကအဲ့တိုင်းပဲလင်းကဒိဋ္ဌိဖြစ်နေဟိုဒိဋ္ဌိဖြစ်နေတဲ့ခါမှာမြတ်စွာဘုရားစီသွားပြီးတော့သူကဝါဒတင်မယ်တဲ့သွားမေးမယ်တဲ့ဆိုတော့မိကုန်းနေနဲ့သွားမေးတာပေါ့မြတ်စွာဘုရား तू ကနေသွားလိုက်တယ်ဖះနဲ့တွေ့သွားလို့ရှိရင်ဟိုဖះတရားဟောလိုက်လို့ရှိရင် तू จุတန်းဝင်သွားမှာပေါ့ तू ကတော့ဒီလိုပဲပြောတာပေါ့နော်တောတတုကံအာကန္တဝါအဝန္ဒိတဝါဧကမန္တံထီတော်တဲ့ပင်စံပု္ပ္ပစံတော်ဣမံကာဒမဟာတဲ့မြတ်စွာဘုရားကိုဝါဒတင်မယ်ဆိုပြီးတော့ဒီပု္ပ္ပစာတွေကိုသွားမေးမယ်ဆိုပြီးတော့အဝန္ဒိတဝါဧကမန္တံထီတော်တဲ့เดี๋ยวตั้วเลยสู้คนน่ะวิริวงเจ้าก็ตั้วไล่တယ်วิริวงเจ้าก็ตั้วได้ပြီးတော့ဖះနဲ့တွေ့တဲ့ခါမှာဖះကိုမကြော်ဘူးပေါ့ဟိုခဝေးဝေးလေးကနေစင်ပြေတဲ့နေရာလေးကနေထိုင်ပြီးတော့မြတ်စွာဘုရားကိုตั้วမိတယ်တဲ့ဘာตั้วမိလဲဆိုသူကကိဉ္သူစစ်တဝါသူခံသေးတိကိဉ္သူစစ်တဝါနာတော်စတိကိတ္တเอกဓမ္မတဝဒံရောဒေတိဂါထာတိတဲ့သူကအဲ့လိုမျိုးပေါ့နော်အဲ့လေးကိုဒကမကြီးတွေကလိုက်ဆိုလိုက်ကြရအောင်ကထာလေးပေါ့နော်ကုသင်းချပေးမယ်နော်ကိဉ္သူစစ်တဝါကိဉ္သူစစ်တဝါဒုက္ခံတေတုဒုက္ခံတေတုကိဉ္သူစစ်တဝါကိဉ္သူစစ်တဝါနာသောစတိနာသောစတိနာသောစတိကိဉ္သူဧကဓမ္မတာဧတုဧကဓမ္မတာဝဒံရောစေတိဂေါတမတဲ့ဝရဏ္ဍောစေတိဝတ္တမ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 အဲ့ဒါအဲ့ဒါလေးကဘာဖြစ်လဲဆိုတော့သူကဟိုယန်ကြီးဂေါတမအတဲ့ယန်ကြီးဂေါတမအတဲ့ဂေါတမကိုမြတ်စွာဘုရားအရှင်ဘုရားအဲ့လိုဆိုရမဟုတ်ဘူးနော်ကျင့်ရင်သိပြီသူကရှင်ကြီးဂေါတမအတဲ့ဒီလိုဆိုတာနော်ရှင်ကြီးဂေါတမအတဲ့နာမည်ကိုကြောင်းကြည့်လို့ရှင်ကြီးဂေါတမဟိုကိဉ္သူအဘဲကိုစစ်တဝါဖြတ်ချင်းကြောင့်ဒုက္ခံချမ်းစွာစွာသေတိအိယတနေဘယ်ဟာကိုဖြတ်မယ်ဆိုလို့ရှိရင်ကောင်းကောင်းမွန်မွန်အိတ်တလဲအိတ်ပြော်တလဲပေါ့နော်ညအိတ်မပြော်လို့ရှိရင်ဘာတွေဖြစ်လို့လဲဆိုတွေးကြည့်ပါတယ်ခမကြီးဘာတွေဖြစ်လို့လဲညအိတ်မပြော်အိတ်မပြော်တဲ့ခါကြီးဖြစ်လာဒီထက်မှမေးပြီနော်သူကဂန္ဒီဂေါတမကတဲ့ဘယ်ဟာကိုဖြတ်လိုက်လို့ရှိရင်တဲ့ညမှာအိတ်ပြော်တလဲတဲ့ဘယ်ဟာကိုဖြတ်လိုက်ရင်ညဆိုအိတ်ပြော်အဲ့လိုမေးတာခမကြီးအိတ်မပြော်တာရှိလားမရှိဘူး။မရှိဘူးဆိုရင်တော့ကောင်းတယ်။ကောင်းတယ်ကောင်းတယ်ဒီအိတ်ကနောက်တစ်လုံးကပါလဲဆိုတော့ကိဉ္သူကိဉ္သူစစ်တဝါနာသောစတိတဲ့ခုနကကိဉ္သူစစ်တဝါဒုက္ခံသေတိနောက်တစ်မျိုးကပါဒုက္ခံသေတိကဘယ်ရာကိုဖြတ်လိုက်လို့ရှိရင်ကောင်းကောင်းမွန်မွန်ပြောတယ်လေဒါကိုမေးတာ။ Okay နောက်တစ်ခါကိဉ္သူစစ်တဝါနာသောစတိတဲ့ကိဉ္သူအဘယ်စစ်တဝါဖြတ်တော့ကြောင်းနာသောစတိမစိုးရင်ရတဲ့နီးတဲ့ဆိုရင်တော့ကလည်းမဖြစ်တည်းလေလေပေါ့နော်ဘယ်ဟာကိုဖြတ်လဲလို့ရှင်စိုးရိမ်မှုတွေပူဆွေးမှုတွေမဖြစ်တည်းလေတဲ့ဒီဟာမေးတာပေါ့နော်
นอกจากนอกตะลุงอ่ะบาเลยสุเบตุตอจองจองเนี่ยนอกตะมิ้วอ่ะบาเลยสุสินตุเอกธรรมัตตาวะดันโรสิติโพธมาตูอ่ะบาเลยสุတော့เบตุตอจองจองเนี่ยเบตุตอจองจองเอกธรรมัตตาตะคุตอเตยากูวะดันตัจฉิงกูโรสิตินิดะบิตะนี่เบเตยากูตัดไล่ลุษิยบารินิดะมะเล่เตะดิโลเมยดาเบเตยากูเน็ตโอเคตัวเบโกตัดลุษิยตัวเบโกตัดลุษิยฉันน่ะตัวไอ้ยะตะแลดีโลเมยดาบ่ตัวก็บาเลยซุกระทงตะคู่โตตัดตัดชิ้นโนนิดตัดเดะโลผีลุษิยดาตัตตวะโกตัดเดะได้หิงพะยาหุดะละบาละปิดติมาบ่ตัวดีโลปิดติมาตัวเบยาโกตัดลุษิยฉันน่ะตัวไอ้ยะตะแลซุตัดเดะซุรอเผ็ดเดะซุรออ่าเบตัตตวะโตตัดลุษิยดิโลดิโลตัตตวะแล่ไล่ลุษิยตัวโหกว่าไม่ลุดอกกูตั้งเตียกูวาระเนี่ยปิ่มเลยป่ะไอ้เบตัตตวะตัดล่ะดิโลอซ้นถั่วแต่สกาฤเนี่ยเมษวาพะยากูตั้วเมยดาป่ะตัวบะณะลงแล้วส่วนตัว3ลงบะณะลงแล้ว3ลงเบยากูตัดลุษิยชันดาสว่าไอ้ยะตะแลเบยาโกตัดลุษิยินทุกข์ก็ได้ไม่ผิดตะเลยโหเบยตอเตยาโกตัดชิ้นโกนิดตะตะเลยดีโลเมยดาเออเมษวาพะยาบลูเปลี่ยนผิดนะไอ้ปุงนาโกโกดันสิทธวาทุกขันเตติโกดันสิทธวาทุกขันเตติเนี่ยตัวเมยเลยอ่ะบาเลยสอเบยเตยาโกตัดลุษิยินชันดาสว่าไอ้ยะตะเลยโหลดีโลเมยได้ห่าวเมษวาพะยาโกดันสิทธวาทุกขันเตติကောဇမနာပုံနာကြီးတဲ့ကောတံအမျက်ဒေါသကိုစစ်တဝါတပ်ဖြတ်ခြင်းကြောင့်ဒုက္ခံချမ်းသာစွာသေတိအိပ်ရတယ်တဲ့အမျက်ကိုအမျက်ကိုဒေါသကိုသူကတတ်လို့ရှိရင်ချမ်းချမ်းသာသာအိပ်ရတယ်တဲ့အမျက်ဒေါသအဲတချို့ကျတော့ဟိုစီးပွားရေးမှာအားရှုံးလို့ဖြစ်တာရယ်နောက်တကမိသားစုအရေးဘာတွေဖြစ်နေလို့ရှိရင်အိပ်မပြောတာတွေရှိတယ်မလားတွေးနေလို့ရှိရင်ဟုတ်ပါလို့တွေးအဲ့ဒါဒေါသပဲသုံးနှစ်တည်းတော့သုံးရင်တော့ကလေးနေတယ်ဆိုလို့ရှိရင်အိတ်မပြောဘူးကိုเจ้าဒီเจ้าနေတွေးနေမယ်စိတ်ဆင်းရဲနေမယ်ဆိုလို့ရှိရင်ဒါတွေကဒေါသတွေပဲမြတ်စွာဘုရားပြောလိုက်တာကအဲ့ဒီဒေါသကိုတဲ့ပြက်လိုက်လို့ရှိရင်ချမ်းချမ်းသာသာအိတ်ရတယ်လို့ဒီလိုပြန်ပြောလိုက်တာတတ်လိုက်ရင်ချမ်းချမ်းသာသာအိတ်ရတယ်ဓမ္မကြီးတွေဒါအိတ်မပြောလို့ရှိရင်ဘာဖြစ်လဲဒေါသဖြစ်နေလို့ဟုတ်လားမဖြစ်ပါဘူးဟုတ်လားမဖြစ်ပါဘူးဥစဉ်တော်ဟုတ်เสียรอတပါးပဲဒီကြောင်းเสียรอတပါးမေးကြည့်ပေါ့ဥစဉ်ကမနေ့ရောင်အိတ်မပြောဘူးလို့သူပြောပြောနေတယ်ဥစဉ်ဥဥကာမဟုတ်ဘူးဘယ်သူရလို့တော့မပြောပါဘူးအိတ်မပြောဘူးအိတ်မပြောဘူးတပီးတော်မကို तू ပြောတယ်လीအိတ်မပြောဟုတ်ကဘာဖြစ်လို့အိတ်မပြောတာလဲဆိုရင်တော့ဒီထက်ကလို့ဆိုရင်တော့ဗားတယ်လေဒီကွာကြီးဒေါသပေါ့ဒေါသဖြစ်နေလို့တဲ့နောက်တစ်ခါဘုန်းကြီးတပါးကိုဥစဉ်ဖုံးဆက်ပြီးတော့မေးတယ်ဒီကတကယ်ချင်းတပါးကိုပေါ့နော်မင်းရောအိပ်ပျော်လားလေဥစဉ်ကိုမေးအိပ်ပျော်တယ်လို့ဥစဉ်ကတော့ပြောလိုက်ဟာဥစဉ်ရောအိပ်ပျော်လားဆိုငါတော့အိပ်မပျော်ဘူးတဲ့ဘာဖြစ်လို့လဲဆိုတော့အာငါတဲ့မေတ္တာတက်ခံကြီးမားတဲ့အတွက်ကြောင့်လေအိပ်မပျော်ဘူးတဲ့မင်းတို့ကမေတ္တာတရားမရှိတော့အိပ်ပျော်တယ်ဘာလို့လဲမေတ္တာတရားဆိုတော့ငါတဲ့မြန်မာပြည်သူပြည်သားတွေချမ်းသာခြင်းနဲ့တဲ့ချမ်းသာခြင်းနဲ့စိတ်အားကြီးနေတဲ့ခါကျတော့အိပ်မပျော်ဘူးဥပဒံဆွဲနေရပြဒီမှာရှိတော်ပြုံးလဲအဲ့တိုင်းဖြစ်လာမသိအဲ့ဆိုတပီးတော့အိတ်ပလာပါလဲဟိုအကြောင်းဆိုရင်မူရှိလို့ဟုတ်တယ်လေဘာဖြစ်ဝင်အင်ပြောလားအိတ်ပြောလဲဥပါဒဏ်နဲ့ခန္ဓာဒုက္ခဗျာအစွဲမရှိဘယ်တော့မှအိတ်ပြောတရားဟောလို့ရှင်မေ့ကြည့်လိုက်အိတ်ပြောလားလို့မေ့ကြည့်လိုက်အောင်အိတ်ပြောတယ်ဗျာကိုယ်ကဆရာတော်ဘုရားတော်တောင်းမေ့ကြည့်အောင်အိတ်ပြောလားဟုတ်ဘောကတော့မေ့လိုက်အောင်မေးကြည့်လားအိတ်မပြောလားဒီမှာပုံနှိုင်းယူမေးတာဖះပါလဲဆိုတော့ဗာပြောလိုက်လေဟုတ်တာဒေါသကြောင့်ဒေါသကြောင့်အိတ်မပြောဘူးတဲ့ဒါလည်းဟုတ်တာပဲဦးဇင်းတို့ဟိုเจ้าနေဒီเจ้าနေစဉ်းစားမယ်အဲ့ဓာတွေတွေးပြီးတော့စိန်စင်းရင်းမှုကိုကြည့်နေဟုတ်တာဒီဒီပါဒေါမနာဒေါသတော့တမျိုးပေါ့နော်ဒါဒီဟာကိုပြောတာနော်ဒီနေရာမှာတော့ခုယောဂဖြစ်နေလို့ဗာလို့အိတ်မပြောတာလည်းရှိပါတယ်အကုန်လုံးရယ်လို့မဟုတ်ပါဘူးရေပုံရရေပုံရပေါ့နော်လူကောင်းတယောက်ကဟိုစဉ်းစားနေမယ်စိတ်ဆင်းရဲတွေတွေးနေမယ်ဆိုလို့ရှိရင်တော့ဒါ
ไอ้ไม่เปียวปอดีเนี่ยปุ๊งหน้านี้เมยดาวไอ้ไตมันผีไล่โอเคนอกตะกานอกตะคู่จะรอบาแล้วสุดแล้วเบเตียโกเผ็ดชิ้นจองเนี่ยโหกว่าหลุดตะแลเมยดาปอเนาะตูอ่ะไม่ซู้ยินยะตะแลซู้ยินตอกะฤไม่ผิดตะแลไอ้ห่าโหเลยแม้สวบะบาแล้วโกดันสิตะวานาต้อสติเดโดธะโกตัดผิดเลยโหสิงเนี่ยโหซู้ยินตอกะฤไม่ผิดกูเดไม่ซู้ยินยะอูโดธะโยโยละโดธะโอผิดไม่ซู้ยินยะอูโดธะโกผิดไล่โหลสิงโดธะไม่ผิดพูโซโหลสิงเนี่ยซู้ยินตอกะฤโซราไม่ผิดดอกกูเดจ้าโอเคหอดเหมอละถูกกว่าเลยโดธะไม่ผิดพูโซโหลสิงตัวเองตัวการีไม่ผิดดอกอูเด้เมษทอพะยาไอ้โหลไปเปลี่ยนผีเลยนอกตะคาจอบาละปุญญายีก็โหเบะโหเบะตุตอตะคูตอเตียะโกตัดชิ้นโกนิดตัดตะเลยโหลมีได้คาจอดาลีก็เลยไม่ซูบูตัวตัวกูโหบาละสรุปกูเลซาเปลี่ยนฉีเดปกกูโหเด้กูก็ติขันโดธะโกฉุบตี้ปี้รอติขันเนโอ้ดอดะကိုချုပ်တီးပြီးတော့အဲ့ဒေါသကိုတတ်လိုက်လို့ရှိရင်တဲ့သူကဒီဟွာမလုပ်တော့ဘူးတဲ့ဒီလိုပြန်ပြောတာသူကဒီခါကဘာလဲဆိုတော့ဟိုတက္ကူသောတရားကိုတတ်ခြင်းကိုနှစ်သက်သလားနှစ်သက်ဘာကိုနှစ်သက်တာလဲလို့မေးတာပေါ့နော်ဘာလဲဆိုတော့သူကမဓုရဓမ္မတတလက်သားပြန်ချိန်မှခြေနဲ့ตายခြင်းအဆုံးရှိသောကောဓဓမ္မတအမြဲဒေါသကိုတတ်ခြင်းကိုဘုရားဆရှိတဲ့အရိယသူတော်ကောင်းတွေကချီးမွမ်းအပ်တယ်တဲ့အဲ့တော့အမြဲဒေါသကိုတတ်ဖြတ်ခြင်းကြောင့်မစိုးရင်ရဘူးတဲ့မစိုးရင်ရတော့ဘူးပေါ့နော်ဒါတခုသောတရားဆိုတာဘာလဲဒေါသပေါ့နော်အဲ့ဒီဒေါသကိုတတ်ဖြတ်လိုက်လို့ရှိရင်တဲ့တတ်လိုက်ရင်ဆိုတော့သူများကိုလက်စားချေခြင်းနဲ့ဟာကိုတတ်လိုက်တာသူများကိုကိုကဟိုကိုလှုပ်ထားလို့သူများကိုပြန်ပြီးတော့လက်စားချေလိုက်မယ်ဆိုလို့ရှိရင်ねဒါဟိုလူတွေကနှစ်သက်တယ်လို့ပြောမှာပေါ့ဒီနေရာမှာကျတော့ဗာလဲဆိုအဲ့လက်စားချေတာကိုတတ်လိုက်လို့ရှိရင်ねနှစ်သက်သလားလို့မေးတာပေါ့ဘယ်ဟာနှစ်သက်ပြီတနည်းလို့ဒီလိုမေးတာပေါ့နော်မေးတဲ့အခါမှာဗာပြောလဲဆိုတော့အဲ့ဒီတခုသောတရားဗာလဲဆိုသူတစ်ပါးကိုလက်စားချေတဲ့ဟာကိုကိုကသိခံလိုက်တာအဲ့ဒီသိခံလိုက်တာပေါ့နော်အဲ့ဒီအမြဲဒေါသကိုတတ်လိုက်လို့ရှိရင်တဲ့နှစ်သက်တရားကောင်းတာပေါ့နော်ပြန်ပြီးတော့ဒေါသနဲ့မတုံ့ပြန်ဘူးဒေါသနဲ့တုံ့အဲ့လိုပြောတာကိုထညာညိုးမဖွဲ့တော့အဲ့တော့မြတ်စွာဘုရားအဲ့ဒီပုံနာကြီးကိုအဲ့လိုမျိုးပြောလိုက်တဲ့ခါမှာဒီပုံနာကြီးကနှစ်သက်သွားကြိုက်သွားတာပေါ့နော်မြတ်စွာဘုရားရဲ့စကားကိုကဘာလဲဆိုဖြစ်နေတာဘာလဲဆိုတော့သူဖြစ်နေတာဘာလဲဒေါသဖြစ်နေတာဟုတ်ဒီဒနေသာနီပုံနှိမ်မကြီးရဲ့အပေါ်မှာသူကဒီဖျားဖျားဖျားဆိုတဲ့အတန်ကိုကြားလိုက်တဲ့ခါမှာသူဒေါသတွေဖြစ်နေတာအဲ့ဒေါသကြောင့်သက်ချင်းစိတ်တွေလည်းပေါက်တယ်ညလည်းအိတ်မပြောဘူးဓာမျိုးတွေဖြစ်တဲ့ခါမှာမြတ်စွာဘုရားကအဲ့ဒေါသကိုဖျက်မယ်ဆိုလို့ရှိရင်ဒီလိုဖြစ်တယ်ဆိုပြီးတော့ဘာလုပ်လိုက်တာဘာလုပ်လိုက်တာပေါ့မြတ်စွာဘုရားကနေပြီးတော့ပေါ်လိုက်တဲ့ခါမှာဒီပုံနာကြီးသဘောပေါက်သွားသူတို့ကျတော့ပါရမီရှင်ကိုရင်ဘဝဘဝတွေတုန်းကပါရမီဖြည့်ဆည်းထားပစ္စည်းမဘဝိကနောက်ဆုံးဘဝပုံကိုယ်တွေဒီလိုနောက်ဆုံးဘဝပုံကိုယ်တွေတောင်မှမြတ်စွာဘုရားပေါ်မှာဒီလိုဖြစ်တတ်တယ်နော်ပစ္စည်းမဘဝိကပုံကိုယ်ကြီးတွေမြတ်စွာဘုရားတရားလေးနာလိုက်တာဘာဖြစ်လဲယဟန်ဝိချင်းတွေပေါက်သွားမြတ်စွာဘုရားထံရှောက်လိုက်တာပေါ့ဒါဘယ်သူကြောင့်ဖြစ်တာလဲဆိုလို့ရှိရင်ဘယ်သူကိုကြောင်းပြုဖြစ်လိုက်တာလဲခုနကမယသောတပံတောင်ဖြစ်တော့เนาะအဲ့တော့သူကဘာလဲဆိုတော့တော့တဲ့တထရိပတိဒိဋ္ဌဝါပပိဒိဋ္ဌဝါအရဟံပါပုဏိတဲ့သူကမြတ်စွာဘုရားကိုကြည်ညိုသွားတယ်တဲ့ကြည်ညိုသွားပြီးတော့မြတ်စွာဘုရားရဲ့သာသနာတော်မှာယဟန်ပြုလိုက်တယ်ယဟန်ပြုပြီးတော့တရားအထုတ်လိုက်တာပေါ့တရားအထုတ်လိုက်တာဘာဖြစ်သွားလဲဆိုတော့ယဟန်နာဖြစ်တယ်တဲ့အဲ့တော့ခုနကမယကဘာလဲသောတပံမင်းကဘာဖြစ်သွားလဲယဟန်တာယဟန်တာအဲ့ရဟနာဖြစ်သွားတဲ့ခါကျတော့ဒါပြီဒါကရှေးကဇလန်သူ့ရဲ့ဇလန်ရဲ့အစ်စ်ကဘာလဲဆိုတော့အကောသခုနကဘာရဒွာသပုံနာသူ့ရဲ့အစ်စ်ဒီထက်ကဇက်လိုက်ကဘယ်လိုလဲအကောသဘာရဒွာသဆဲတတ်တဲ့ပုံကူကြီးပေါ့နော်ဆဲတယ်လို့မှတ်ထားလား
เอกอตบาระดวาสะဆိုတာလေဥစဉ်တို့ဘရဒွာစတွေရတယ်ပဲလွဲလိမ့်မယ်เนาะဥစဉ်တို့တော့မှလွဲခြင်းတယ်ဒီလားเอกอตบาระดวาสะလည်းရှိတယ်ပိန်ဒေါ်လာဘာရဒွာစဆိုတာလည်းရှိသေးတယ်မထေရှင်ပိန်ဒေါ်လာဘာရဒွာစဆိုတာရှိသေးတယ်ဘာကြောင့်ပိန်ဒေါ်လာလဲခေါ်လဲဆိုတော့ပိန်ဒေါ်လာဆိုတာသုံးနေအများကြီးစားလို့လို့မှတ်တာဟုတ်လားစားတော့နေအများကြီးစားလို့ဥစဉ်တို့ငယ်ကြီးကအစားကျူးတဲ့အစားတွေအများကြီးစားနိုင်တယ်ဆိုလို့ရှင်ရှင်ပိန်ဒေါ်လာလို့ခေါ်တော့အဲ့ဒီမထေလည်းရှိသေးတယ်เนาะရှင်ပိန်ဒေါ်လာဘာရဒွာစမထေဘာလို့လဲဆိုတော့ဘာရဒွာစဆိုတာကတော့အမျိုးနွယ်ရဲ့နာမည်ပါပဲချစ်ရပါလဲဆိုတော့သုံးနေအများကြီးစားလို့ရှင်ပိန်ဒေါ်လာဘာရဒွာစဒီဟာကဘာလို့เอกตบาระดวาสะเลยเซลุဟုတ်လားเซลุเอกตบาระดวาสะခုနကရှင်ပိန်โนละบาระดวาสะဘာဖြစ်လို့လဲဘာစဆုံးနေအများကြီးစားလို့ဒီလိုမှတ်တာဟုတ်လားဒါရန်နာမထေရင်တော့ဦးဇင်းတို့အဲ့ဒီရှင်ပိန်โนละบาระดวาสะမထေကရန်နာမထေတပားပေါ့เนาะဒါကတော့ဆုံးနေအများကြီးစားလို့လို့ဒီလိုပဲမှတ်တာပေါ့เนาะအဲပိန်โนละလို့ရှင်ဒီဟာကတော့ဘာဖြစ်လို့လဲဆိုတော့เซတက်လို့เซတက်เซลุหมูจั่นๆเนี่ยสกะลงนี่เนี่ยเซลุเอกโกตบาระดวาสะเอกโกตဆိုတာဘာလဲဆိုဥစဉ်တော့ဟွာတော့မြန်မာလူဆိုရင်တော့ဆဲတာပေါ့เนาะသူကသူ့ကိုကြီးอ่ะအဲ့လိုမျိုးရမ်းဝက်သွားတယ်သူ့ကိုအကြီးဆုံးကြီးอ่ะရမ်းဝက်သွားတယ်ဘာဖြစ်လဲဆိုတော့သူတို့ဘယ်လိုထင်သွားလဲဆိုတော့ဩဂေါတမကငါအရှင်ကြီးဂေါတမကငါအကိုကြီးကိုတဲ့ရမ်းပေါင်ခေါ်သွားတယ်တဲ့သူကဘာလဲဆိုတော့ဘာတာကိရာမေပပိတိတော့တုတ်တဝါတဲ့ကုတ်တော်တဲ့အာကန္တဝါတဲ့ตัฏฐานเนี่ยตอัพพาติพุทธวาสาอิเอกโกติตัวตุกูยียันวิทตัวได้ลูกอตันจาไล่คาတော့စိတ်တွေอ่ะยันซูดียันโกธรรมะကငါရဲ့အကိုကြီးကိုဖြတ်စည်းတာငါတို့အမျိုးຫນွယ်ကိုဖြတ်စည်းတာတလူလူတက်နေတဲ့အညွန့်ကိုသူကချိုးလိုက်တာဒီလိုထင်သွားတာဟုတ်ဟိုตุกูยีอ่ะဒီဘုရားธรรมะยันวิทตัวได้ยันวิทตัวတော့ငါတို့အမျိုးຫນွယ်ဖြတ်သွားလိမ့်မယ်အရုတ်တက်နေတဲ့အညွတ်တွေကိုပွာလုတ်တယ်ဆိုပြီးတော့သွားမယ်ဆိုပြီးတော့ဖះထန်သွားတယ်ဖះစီသွားပြီးတော့ဘာပြောလဲဆိုတော့သူကဒီမှာတတ်ထာရန်နဲ့အတန်ပါဟိဖုဒ္ဒဝါစာဟိအကောတိတယ်ဆဲတာလေဗျဖုဒ္ဒဝါစာလေကြံကြံထန်ထန်ဦးဇင်းတို့ဟိုဖုဒ္ဒဝါဒထဲမှာဖုဒ္ဒဝါစာပါတယ်ဖုဒ္ဒဝါစာပါတယ်လေကြံထန်တော်လွှာသွားကဲ့သို့ဆိုတာဦးဇင်းတို့ဟိုဖွင့်လာတော့ကြံထန်တော်လွှာသွားကဲ့သို့ပြောတာဆဲရတယ်ဘုရားကိုဆဲနီးတော်မှာဘယ်နှမျိုးရှိလဲအကောတဆိုတာဆဲခြင်းဆဲမျိုးနဲ့ဆဲဘုရားကိုလေဟိုဘယ်လိုဆဲမလဲဆိုတော့နွားကြီးတလိษံကြီးခွေးကြီးဘယ်လိုဆဲရတယ်အဲ့လောက်ထိကိုဆဲရတယ်ဘုရားကိုသူကဆဲခြင်းကဆဲမျိုးရှိတယ်ဦးဇင်းတို့ဒါလေးကဆဲခြင်းဆဲမျိုးကဘာလဲဆိုတော့ဇာတိတဲ့နံပါတ်1ကဘာလဲဆိုဆဲခြင်းဆဲမျိုးဇာတိတဲ့သူ့ရဲ့ဇက်ကိုအကြောင်းပြုပြီးဆဲတာကိုဦးဇင်းတို့မြန်မာပြည်မှာဆဲတဲ့ဟာတွေရှိပါတယ်မိမဆုံးမဖမဆုံးမသားဒါမျိုးတွေလေသူ့ရဲ့ဇက်ကိုအကြောင်းပြုဇက်ကိုပေါ်ပြီးတော့ကိုဆဲတာနောက်တခါဦးတောင်းစားဒီမျိုးတွေဆဲတာကြားဦးတယ်နော်ဦးဇင်းတို့ခါကြီးကဒါလည်းဇက်ကိုအကြောင်းပြုပြီးတော့ဆဲတာတဲ့မြတ်စွာဘုရားကလည်းအဲ့တိုင်ဆဲရတယ်ခုနကဆဲတာလည်းပါမှာပေါ့ဦးကြီးကတော့ဘာညာဆိုတော့ဒါသူညီပုံနာနော်အကောတဆိုတဲ့ပုံနာကဆဲတာရေငိုတွေကသူဆဲတယ်လို့နာမည်တွင်ထားတဲ့ဟာနောက်တခါနာမတဲ့နာမနှစ်ကပါလဲဆိုအနာမအနီးတက်ပြီးတော့ကိုဆဲတာဖခင်ရဲ့နာမည်ကိုခေါ်ပြီးတော့အနီးတက်ပြီးတော့ကိုဆဲတာနာမနှစ်နောက်တခါနာမ3ကဂုတ္တတဲ့အနွယ်ပေါ့နော်အနွယ်ဆိုတာကပါလဲဆိုခုဒီကတော့ဟုတ်လားနောက်မှနာမည်လေးတွေထည့်ရသူ့ရဲ့အမည်အနွယ်လေးတွေပေါ့နော်ဦးဇင်းတို့အိန္ဒိယမှာလည်းအဲ့လိုမျိုးအနွယ်လေးတွေရှိတယ်အနွယ်ဆိုတဲ့နာမည်လေးတွေပေါ့နော်ဦးဇင်းတို့သွန်နာတာမဆိုလို့ရှိရင်တာမအနွယ်ပေါ့နော်သွန်နာဆိုတာကတော့သူ့ကရွှေနဲ့တူလို့ပေါ့သွန်နာตามะဆိုတာကတော့ဦးဇင်းတို့အနွယ်လို့ပေါ့သူတို့ရဲ့အနွယ်နာမည်ကိုခုဦးဇင်းတို့ဒီမှာလည်းပဲဟိုကိုယ့်ရဲ့အနွယ်နာမည်လေးတွေထည့်ထည့်ထားကြတာရှိတယ်เนาะ first name last name ပါလေ last name ဟုတ်တယ်အဲ့ဒီအနွယ်နာမည်လေးတွေဖခင်လက်ထက်ကလည်းအဲ့ဒါလေးတွေရှိတာခုနကဒီအကောသဘာရဒွာသဘာရဒွာသဆိုတာသူအနွယ်ရဲ့နာမည်ဖခင်ရဲ့အနွယ်ကပါလေဂေါတမဆိုတာဂုတ္တအနွယ်ဂေါတမအနွယ်ပေါ့เนาะဒါအနွယ်ကိုထည့်ပြီးတော့ဆဲတာခုဒီမှာလည်းပဲခုဖះလက်ထက်ကတော့ဗာလဲဆိုကောတိယမျိုးတို့ဘာရဒွာသမျိုးတို့အဲ့လိုမျိုးတွေပေါ့နော်အမိဟာသူကအမိရုပ်တဲ့အဖရုပ်တဲ့ဆိုအဲ့လိုမျိုးသူကအနွယ်ဒီနဲ့ကိုကင်ပြီးတော့ဆဲတာအဲ့ဒါကကြတော့ဗာလဲဝတ္တနောက်တစ်ခါကံမတယ်နံပါတ်၄ကံမတယ်ကံမဆိုတာကတော့သူ့ရဲ့အလုပ်ကိုညီတက်ပြီးတော့ဆဲတာ
บาลเลยสู้ตัวนี่นู้บาลเลยสู้อาตัวเป็นยังไงมาเลดมาอะไรมีเสียละตัวนี้มีมาบีมาสู้เลยใช่ไหมคนลงเสียลุยายเนาะเสียเอาหนึ่งบาลเลยเสียละไปมีมาบีบาลุเสียเลยดีละตัวนี้จะบาลุเสียเลยเสียเอาหนึ่งบาลเลยสู้เลยก็ดีเดี๋ยวมาบาลเลยแต่มาสู้ละบาลุเสียเลยเสียเอาหนึ่งเสียเอาไปเหรอเสียเอาหนึ่งเสียละมีมาบีมาเสียละตัวนี้จะเอาอะไรเนาะด่าเสียเอาไปเหรอเสียเลยဟုတ်တယ်သူကဒီထဲမှာဆဲခြင်းကိုကဘာလဲဆိုကံမတဲ့သူရဲ့အလုပ်ကိုအမြည်တက်ပြီးတော့ဆဲတာတဲ့ညီမတော်ပြောမှာဘာလုပ်လဲဟမ်ညီမလုပ်တယ်အဲ UN ကအလုပ်ကိုမြည်တက်ပြီးဆဲမှာအဲ့လိုမျိုးပြောတာသူကဘာလဲအဲ့ဒါလေးတပင်းတွေတော့ပါဆိုဖက်ခွက်စားလို့ပါဟုတ်တယ်အဲ့လိုမျိုးဖက်ခွက်စားမြန်မာပြည်ဆဲတာပြီးတာဆရာဝန်ကြီးဆိုရင်သူ့သားတွေပါကြောင်းနေပါတယ်ဆိုလို့ရှင်ဦးဇင်းတို့ကြားနေတာဘာလဲဆိုตุ๊เผียอลองซีตูอีขอตาอะกูไอ้หลุမျိုးโหจ้าอูดาပြောတာပါဦးဇင်းဦးဇင်းပြောတာမဟုတ်ဘူးလောင်းซีတူရဲ့ตาဟုတ်တယ်ไอ้หลุမျိုးဆဲတာကြောင့်ဦးဇင်းတော့မသိဘူးဟာလဲအလောင်းซีတူခေစကားဖြစ်နေဟာလဲဒီအလောင်းซีတူလောင်းซีတူမင်းရဘဂံကြီးရဘုန်းတကူကြီးတဲ့မင်းကြီးကိုไอ้หลุမျိုးတွေပေါ့เนาะဒါသိပ်ပါတယ်သူอ่ะသူရဲ့ဟိုပေါ်ကံမပေါ့နော်သူ့ရဲ့အမှုလုပ်သူ့ရဲ့အလုပ်ကိုကြည့်ပြီးတော့ဆဲတာနောက်တစ်ခါတိတ်ပါတယ်သူ့ရဲ့အတက်ကိုကြည့်ပြီးတော့ဆဲတာပညာအတက်ပညာကိုအကြောင်းပြုပြီးတော့အမြည်တက်ပြီးတော့ဆဲတာပေါ့နော်ဒါကြတော့တိတ်ပါတယ်နောက်တစ်ခါဘာလဲဆိုတော့နံပါတ်6ကပါတယ်အာဘာဓာတယ်သူ့ရဲ့အနာယောဂါကိုကြည့်ပြီးဆဲတာသူယောဂါဖြစ်နေပြီဆိုလို့ရှိရင်ဘာလဲခါကုန်းလို့ဆိုရင်ဘာလဲခါကုန်းကြီးလို့ပြောတာဟုတ်ဦးဇင်းတို့ငငယ်တော့ကိုရင်ဘွားတော့ဘာလဲဆိုခေါင်းမှာဓာတ်တွေပါတွေပေါက်လို့ရှင်ဘာလို့ခေါ်လဲဓာတ်ချီကိုရင်ဓာတ်ချီဒါလည်းဆဲတာပဲဒီထဲမှာဆိုရင်တော့ဒါဆဲတာပဲယောဂဝေဒနာကိုအကြောင်းပြုပြီးဝေယူပြန်နေတယ်လို့ဆိုရင်ဟေးဝေယူပြန်ဒီလိုပြောတာနာနာရှိယောဂတွေဆိုလဲသူ့ရဲ့ယောဂတွေအမြီးတက်တက်ပြီးဆဲတာပေါ့ဒါဟုအာဘာဓာရတယ်နံပါတ်6နောက်တစ်ခါနံပါတ်9ဆဲနေရပါလဲဆိုတော့လိန်ကရတယ်လိန်ကဆိုတာအသွင်အပြင်ပေါ့နော်သူကဝရဲဆိုလို့ရှိရင်ဗာလဲဆိုတော့မဝကြီးဝတ်တုတ်ဟေးဝတ်တုတ်ဒါလဲဆဲတာပဲလေဟိုကပိန်နေဆိုလို့ရှိရင်လည်းဒါဟဲ့မပိန်မောင်းပိန်ဆိုပြီးဒါလဲဆဲတာတဲ့ပေါင်ရိုးဟုတ်တယ်ငါပေါင်ရိုးဒါလဲဆဲတာသားဖြူတဲ့ပုတ်သားမဲတဲ့ပုတ်ကိုကျတော့ဟဲ့မောင်းဖြူလို့သွားပြောရင်လည်းပဲဒါလဲပဲဆဲတာဒီထဲမှာမကျင်နိုင်ရင်ဒါဆဲတယ်လို့ဖြစ်သွားတာဟုတ်လားသူကတော့ဒါတော့ဟိုခုနကဟိုရန်နာကြီးတပတ်တော့မှာဘယ်လိုပြောလဲသူကဟိုလူတယောက်တွေ့လို့ရှင့်အကျင့်ဖြစ်နေတာဗောနော်ဆဲတာတော့မဟုတ်ဘူးနော်သူအကျင့်ပါနေတာဟေးဝတလာသူရုပ်ဒါဟေးဝတလာလေးဘာတွေရောင်းတာလဲအဲ့ဘောကဘာတွေလဲဆိုလဲဘောမှာဟွာတွေပိတ်ချင်းစီတွေတင်းသွားရောင်းမဲ့ဟာဟိုကဟေးဝတလာဘာတွေလဲလို့မေးလိုက်တဲ့ခါကျတော့စိတ်ဆိုးစိတ်ဆိုးတဲ့ခါကျတော့ကြွက်ချီးတွေလို့ပြောလိုက်တော့ကြွက်ချီးတွေဆိုလဲကြွက်ချီးပေါ့ကြွက်ချီးတွေဖြစ်ကုန်တာအဲ့လိုဦးဇင်းတို့ယောအားဆရာတော်ကြီးတပါးလဲဟိုအဲ့လိုမျိုးအကျင့်ပါနေတယ်သူလဲဟိုဂရုဏာဒေါသနဲ့ဟိုဆဲဆိုတတ်တာပေါ့နော်ဒါပေမဲ့သူဆဲတာဒီပင်ဟိုကြံတဲ့လူတွေကကျင့်နဲ့နေကြတယ်ဆရာတော်မဆဲတော့ဘူးဆိုလို့ရှင်ဘာပြောလဲဆိုတော့ဩဆရာတော်ကျမ်းမာရေးမကောင်းဘူးလားမသိဘူးဒါရနော်ပေါ့နော်ဟောဟုတ်တော့အဲ့လိုဒါပါလဲဆိုသူကလိန်ကသူ့ရဲ့အသွင်ပြင်ကိုကြောင်းပြုပြီးတော့ဆဲတာတဲ့ခုနကပုံသားကြီးရဲ့မျက်စောဖရားကိုလည်းဆဲတယ်တဲ့မျက်စောဖရားကိုတော့ဘာလို့ကြည့်ပြီးဘယ်လိုဆဲလဲတာမသိဘူးပေါ့ဒီဆဲခြင်း10မျိုးနဲ့ဆဲရတယ်နောက်တစ်ခါကြည့်လို့သားတဲ့ဒီကိလေသာလည်းလူတိုင်းလူလူဆဲတယ်ကိလေသာလည်းကိလေသာဘယ်နှပါရှိကိလေသာ10ပါပါဗျာဟုတ်တယ်ကိလေသာ10ပါပါတယ်လေသောတာ लोभ ဒေါသ ဘောဓာတို့ మోహ တို့ మాన တို့ దైత్య တို့ ఉదిగేత တို့ సమేత တို့ ఔటిస တို့ హిరిక నొట్టవ လို့ပေါ့เนาะအချက်မရှိတဲ့ပုံကိုလို့ပြောလို့ရှင်ဒါအဟိရိကဖြစ်သွားပြီ నొట్టవ လို့เนาะဒါလည်းဆဲတာပဲတယ်เนาะဟုတ်တာပဲဟောဒီပုံကိုဒေါသကြီးလိုက်တာဆိုဒါလည်းဆဲတာအဲ့ကိလေသာနဲ့အကြောင်းပြုပြီးဆဲတာပဲဒါလည်းဆဲဒီဆဲခြင်းဆဲမျိုးတွေရဥစဉ်အားလုံးနဲ့ပတ်သက်တယ်ဒီမှာလည်းဥစဉ်တို့ဟိုဒါလည်းဟိုဟိုဟာဗာလဲဥစဉ်တို့ဒီမှာဆိုနီဂရိုနီဂရိုမခေါ်ရဘူးဒါမျိုးပြောတာရှိရင်အဲ့ဒါမလို့ရဘူးတဲ့ဒါလဲဒီဆဲရင်းထဲမှာပါတာပဲဗျခရမ်းဟောထားတဲ့
เซนอมูอมูโยโยออกไลค์โอเคโหไปดามันไม่ออกอูเดโหไม่คว่ชะอยากอูโหบอกดาบ่เซนีเด้มาป่าตัวเลยกูเนี่ยอ่าดิปกกว่าโลภจีไล่ตาโทสะจีไล่ตากสิเนไล่ตาอเสกกูไม่ရှိหูอ่ามานะแลจีไล่ตา तू อ่ะบาอีจองโหดาแลเซ่ดาอืมทุกข์บ่บ่เอ๊ะสุบาลุเนียรอมาบ่มาไม่เปียวเซ่เนี่ยบ่อเสกจ้าดาแลเซ่จีนเบ้เซ่จีนเนี่ยอันตรายตาพะยาฮ้อถ่าแกคนน่ะเดี๋ยวไอ้คนน่ะขัดแต่แท้มาบาล่ะตะโกตันวรบันนินซาอรุธโยติเด็กติไอ้กาถาดีเตียะเลยอ่ะไอ้ห่ากูจ้องอุซินပြောอ่ะတော့เนเน่ชีทัวพี่ล่ะงาอีတော့ထိန်စီဟုတ်ပါ2မိနစ်လောကောင်းပါတယ်ဖျာအဲ့တော့ဒီစဲနီးတွေအများကြီးเนาะခုနခုနပါလဲဒီဟွာကနံပါတ်8ကပါလဲဆိုကိလေသာတဲ့ကိလေသာကိုကိလေသာနဲ့ဆဲတာတဲ့အဲ့ဒါကိုပြောခုနကိလေသာတော့ဘာကြီးတယ်ဒေါသကြီးတယ်တော်တော်ကက်စီးနေတယ်တော်တော်အရှက်ပုဂ္ဂိုလ်ဥက္ကစီအော်သူမာနာကြီးလိုက်တာဒါမျိုးတွေပြောရတယ်ဒါလည်းဆဲတာနော်အဲ့လိုပဲအိမ်မှာနောက်တစ်ခါကျတော့ဥစဉ်တို့နံပါတ်9ကျတော့ဗာလဲဆိုတော့အပတ္တိအပတ္တိဆိုတော့ဒါကတော့လူတွေတော့မဆဲပါဘူးဘုန်းကြီးတွေချင်းချင်းဆဲတာပဲကြည့်ဒါကတော့ထားလိုက်တော့ပေါ့အဲ့သူမြတ်စွာဘုရားကိုတော့သွားဆဲမှာပေါ့ငရဲရောင်မဲ့ပုဂ္ဂိုလ်ကြီးဖះကိုဒီလိုဆဲရတယ်ဒီပုံသားကြီးအဲ့ဆဲချင်းဆဲမျိုးနဲ့ဆဲရတယ်နံပါတ်၁ဆဲရပါလေဆိုအကောသတယ်တလိษံနေနဲ့နှိုင်းခိုင်းပြီးဆဲရတယ်တလိษံနေနဲ့နှိုင်းခိုင်းပြီးညင်ညင်ညံ့ညံ့ခုနဆဲချင်းနေရာမှာနည်းနည်းတော်သေးတယ်ဒီနောက်ဆုံးနံပါတ်၁ဆဲရတကယ်ကိုဂျိုင်းဆိုင်တဲ့ဇကားတွေနဲ့ဆဲတာခုနဦးစင်းတို့ကတရောင်းသားလေးဒါနည်းနည်းခံစားသေးတယ်ကောင်းဦးဇင်းတို့ဟိုကိုယ့်ရဲ့ဆရာသမားတွေကဟိုမကျင်နဲ့လို့ပြောလို့ရှင်ကြောင်တတောင်းသားခွေသားလေးဒီလိုဆဲတာဦးဇင်းတို့ထဲမှာ나자ခံတာလေဆဲတယ်လို့ကိုမချင်အဲ့လောက်လေးဒီနံပါတ်30ဆဲနီးရတော့ရင်းရင်တီးတီးကိုဆဲတာတဲ့တလိษံနေရဲ့တလိษံနေနဲ့ခွေးလို့ကောင်းဝက်လို့ကောင်းတော့တခါညဉ့်ညမ်းတဲ့ဇကားတွေနဲ့ဆဲတာတဲ့ကိုယ့်ရဲ့အင်္ကာတွေနဲ့တိုင်ပြီးတော့ကိုဆဲတာတဲ့နံပါတ်30ကျဒီပုံနာကမြတ်စွာဘုရားကိုအဲ့တိုင်းတော့သွားစေအဲ့တော့ဒီစဲချင်းစဲမျိုးနဲ့မြတ်စွာဘုရားကိုသွားစေမြတ်စွာဘုရားကိုသွားစေတော့မြတ်စွာဘုရားကစလုံးမှမပြည့်ဘူးဘာတခွန်းမှမပြည့်ဒီပုံနာအဲ့လိုမျိုးစဲနေတဲ့ဟာကိုသူဒေါသထွက်နေတာခုနကပါလေဒေါသထွက်နေတဲ့ဟာကိုကိုကဒေါသပြန်ပြီးတော့ထွက်လိုက်မယ်ဆိုလို့ရှိရင်တခုသောတရားကိုတတ်ရမယ်ဆိုတော့ဘာလဲဒေါသတရားကိုတတ်ရမယ်လို့ပြောတာเนาะနောက်ဆုံးမှပြောတာပါတဲ့တခုသောတရားကိုတတ်လို့ရှိရင်နှစ်သက်တာဘာလဲဆိုပြီးတော့ဒီဒေါသကိုတတ်ရမယ်သူကကိုယ့်ပေါ်မှာဒေါသထွက်အောင်စနေတယ်သူကဒေါသပြန်မထွက်ဖဲနဲ့အဲ့ဒီကောဓာကိုတခါသူကတတ်ပစ်လိုက်တာတတ်ပစ်လိုက်တဲ့ခါကျတော့ဘာဖြစ်လဲခုဒေါသမဖြစ်တော့ဘူးအဲ့ခါကိုမြတ်စွာဘုရားကဘာပြောလဲဆိုခုနကတရားယူတောင်ရှင်ဖို့ထားတာလေးလေပါတယ်ဒီထဲမှာပုံနာရဘာပြောလဲဆိုတော့အတုထောတအကောသအကောသဝတ္ထုဟိအကောတင်စသူကဒီအားလုံးနဲ့မြတ်စွာဘုရားကိုဆဲလိုက်တော့တာပဲဒီဆဲချင်းဆဲမျိုးနဲ့ခုနကရင်းရင်တီးတီးတွေရောခုနကပေါ်ဝါကိုးကူးနဲ့ဟာရောအောက်နောက်ဆုံး30ရင်းရင်တီးတီးနဲ့ဟာကိုဆဲလိုက်တဲ့ခါကျတော့မြတ်စွာဘုရားကဘာမှမပြောဘူးတဲ့အခွန်းမှပြန်မပြောဘူးနောက်ဆုံးပြီးပြီဆိုမှဘာပြောလဲဆိုတော့အေးတဲ့ဒီမင်းမာတဲ့အဆွေခင်ဖို့မိတ်ဆွေကောင်းတွေဆွေမျိုးတွေမင်းအိမ်ကိုမလာဘူးလားတဲ့ပြောတယ်လာတယ်အဲ့လာတဲ့ခါမှာမင်းလက်ဆောင်တွေပေးတယ်ခမင်းဟင်းတွေအက်ခံကျွေးမွေးတယ်တဲ့မကျွေးမွေးဘူးလားကျွေးမွေးတယ်အဲ့လိုကျွေးမွေးတဲ့ခါမှာသူတို့ကမစားဘူးဆိုလို့ရှင်အဲ့ဒါတွေလက်ဆောင်တွေလည်းမယူဘူးဆိုလို့ရှင်ဘယ်သူပြန်ရလဲလို့နေလိုက်တာကျွန်တော့ပဲပြန်ရတယ်တဲ့ငါလည်းအဲ့လိုပဲတဲ့မင်းငါကိုဆဲချင်းဆဲမျိုးတွေနဲ့အမျိုးဆုံးခံအောင်ဆဲတယ်အဲ့ဒါတွေကိုငါမယူဘူးတဲ့ငါမယူဘူးဆိုတော့ဘယ်သူပြန်ရမှာလဲတဲ့မင်းမဲပြန်ရမှာပေါ့ဟုတ်လားမင်းမဲပြန်ရမှာပေါ့ဒေါသထွက်တဲ့သူကိုမိမိကပါလဲဒကမကြီးတင်ခဲ့ပြီမလားကောဓာဝဲမှာလေရှင်းပါဗျာကောဓာဝဲမှာရာသိလာပါလဲမရတော့ပဲရမမိတော့မှတ်တော့မှတ်မိတာပါဟုတ်လားဘာလဲဆိုတော့အကောဒေနာဇီနီကောဒန်တဲ့အမြင့်ထွက်တဲ့ပုဂ္ဂိုလ်ကိုတဲ့
အမျက်မထွက်ခြင်းနဲ့အောင်မြင်မြင်ရာဤလို့ပြောတာနော်အတ္တဒုံတာဒုနာဇိနေတယ်မကောင်းတဲ့ပုံကိုမိမိကကောင်းကောင်းမွန်မွန်လေးနေပြလိုက်လို့ရှိရင်အောင်သွားတယ်လို့ဒီလိုပြောတာဟုတ်ပြန်ပါဗျာဇိနေကရတိယံဒါနေနာတဲ့ဘာလဲဆိုတော့ဟိုနှမျောတဲ့ပုံကိုမင်းစရိယတွေအာကြီးနေတဲ့ပုံကိုမိမိကပေးကန်းစွန်ကျဲတာနဲ့အောင်မြင်ရာဤတဲ့ဒီလိုပြောတာဟုတ်မမှန်စကားလူပြောတဲ့ပုဂ္ဂိုလ်လိညာပြောတဲ့ပုဂ္ဂိုလ်ကိုမိမိကအမှန်စကားပြောတာနဲ့အောင်မြင်ရည်လို့ဒါကမိုက်တွေသင်ပြီးသွားပြီနည်းနည်းကြာတော့မေ့သွားဟုတ်လားအကောဒိနာဇီနီကောတာဒီထဲမှာအကောဒိနာဇီနီကောတာဗာလဲဟိုမိမိကဒေါသထွက်နေတဲ့ပုဂ္ဂိုလ်ကိုမိမိကသိခံခြင်းဖြင့်အောင်မြင်ရည်တယ်ဒါတော့ဦးဇင်းတို့နေရာတိုင်းမှာသိခံလို့တော့မရဘူးပေါ့ဟုတ်လားရလားရပါတယ်နောက်ပိုင်းမှာဘာပါလဲဒီမှာနောက်ကျတော့ဘာပြောသွားလဲဆိုတော့သူကပုံသားကြီးအဲ့လိုမျိုးစစ်ဆန်တဲ့ခါမှာအေးတဲ့အဲ့ဒါတွေကိုဘယ်သူပြန်ရလဲတဲ့မင်းပြန်မင်းပဲပြန်ရတယ်ဆိုတော့သူအဲ့ချိန်မှာစိတ်ထဲမှာသမျိုးဖြစ်သွားတယ်ဒီပုံသားကဘာဖြစ်သွားလဲဆိုတော့ဟိုရသော်ဖေကသူ့ကိုအဲ့တိုင်ပြောလိုက်တဲ့ခါမှာသူကဩတဲ့ငါပဲပြန်ရတယ်ဆိုလို့ရှိရင်ဒါယဟန်နေရဲ့ချိန်သေးနည်းနဲ့ငါ့ကိုချိန်သေးနေတာပဲတဲ့ယသေယဟန်နေရဲ့ချိန်သေးနည်းဟာဒီတိုင်းပဲဖြစ်လိမ့်မယ်သူဒီလိုတွေးသွားတယ်ယသေယဟန်နေကဒီလိုချိန်နေတဲ့ချိန်တတ်တယ်ပေါ့နော်ချိန်သေးတာပေါ့နော်စိတ်ထဲကနေဒီလိုချိန်သေးလိုက်တာဒီယန်ကြီးကောရမဟာလည်းပဲငါ့ကိုဒီလိုချိန်နေတယ်ထင်ပါတယ်သူကြောက်သွားတယ်ပြီဒေါသထွက်နေတာကြီးကသူကြောက်စိတ်လေးဝင်သွားကြောက်တာဟာလည်းပါလဲဒေါသပဲနော်ကြောက်တာဟာပါလဲဒေါသပဲစိတ်စိတ်လေးဝင်သွားတော့သူကဘာပြောလဲဆိုတော့ရှင်ကြီးဂေါတမတဲ့ရှင်ကြီးဂေါတမကိုတဲ့ဟိုပြိဿလေးပါဒီမင်းကစဟိုးမြမပြည်ဖြစ်အောင်ပေါ့နော်ဒီမြတ်စွာဘုရားရဲ့ဂုံတွေဟာပူဇော်ထုကိုခံတော်မူထိုက်တဲ့ဂုံတွေဟာအားလုံးသိတယ်ပေါ့နော်မြတ်စွာဘုရားရာဂဒေါသခုနကိလေသာတွေဆိုတာလည်းမရှိဘူးဆိုတာပြိဿလေးပါယုံမြမပြည်ဖြစ်အောင်အားလုံးသိကြတယ်တဲ့သိကြတဲ့အခါမှာဘာဖြစ်လို့မြတ်စွာဘုရားသူ့ကိုချိန်သေးရတာလဲတဲ့အဲ့စိတ်တွေဖြစ်ရတာလဲတဲ့မလုံသိမှုတော့ရှင်ကြီးဂေါတမတဲ့သူကြောက်လာကြောက်တော့သူပြောတယ်ဖះကိုဒီလိုပြောတဲ့အခါမှာဖះကလည်းဒေါသဟိုနာဂံသောတာပန်မှာဒေါသရှိလားဒေါသမှာဒေါသရှိပါတယ်ရှိတယ်ရှိတယ်ဟုတ်တယ်သောတာပန်ဒေါသရှိပါတယ်ရှိပါတယ်နာဂမိရောက်နာဂံရောက်မှပဲเนาะဒေါသနာဂံရောက်မှပဲပါဖះဟုတ်တယ်တက္ကရကံတောင်မှ तू ကပါလဲကောင်းပါအောင်မရှိသေးတယ်နော်ကောင်းပါအောင်မရှိကောင်းပါအောင်မရှိသေးဘူးနာဂာမိနာဂံရောက်မှဒီဒေါသကိုပယ်တာဆိုတော့နာဂာမိမဲ့ဖြင့်ဒီဒေါသကိုပယ်ပြီးသွားပြီတဲ့အဲ့လိုမျိုးမြတ်စွာဘုရားသူ့ကိုတရားဟောတာပေါ့နော်ဘာမှမရှိဘူးဘာညာနဲ့ပြောလိုက်တဲ့ခါမှာဒီပုံနာကလည်းပဲဘာဖြစ်သွားဒီပုံနာလည်းပဲဟိုမြတ်စွာဘုရားရဲ့ခန္တီတရားသိခံခြင်းတရားကိုကြည့်ပြီးပါဟုတ်ရှိပါဘူး။ဘယ်လိုလဲ။အဲ့တော့ဒီပုံသားကြီးကလည်းပဲမြတ်စွာဘုရားအဲ့တိုင်သူ့ကိုခေါ်လိုက်တဲ့ခါမှာသူလည်းပဲဘာဖြစ်သွားလဲ။မြတ်စွာဘုရားမေတ္တာနဲ့ပြောလိုက်တဲ့ခါမှာမြတ်စွာဘုရားရဲ့မေတ္တာတတ်တည်ကူးဆက်ပြီးတော့သူလည်းပဲဘာဖြစ်သွားလဲ။ရဟန်းဝတ်သွားတယ်။ခုနကဆဲရည်တဲ့ပုံသားပေါ့နော်။အကောသဘာရဒါသပုံသားဒီပုံနာလေအကောတန်တေသူတတ်ထာကိဉ္စီအဝတဝတေတံယေဝပဋိဋ္ဌာဇာတော့တဲ့တတ်ထာခန္ဓာဝကာယနုဋ္ဌဘိကဝေဣကရဟိဒီပုံနာကလည်းပဲတဲ့ဘာဖြစ်လဲဆိုတော့သောတာပန်ဖြစ်သွားတယ်သဂရကံဖြစ်သွားတယ်တဲ့ဉာဏ်ဖြစ်သွားပြီးတော့တခါဉာဏ်နာဖြစ်သွားတယ်ယသောဗျာအဲ့ဒီဥပမာလေးမျိုးပဲပြလိုက်တာခုနကဘာလဲဆိုတော့မိအိမ်မှာဧည့်သည်တွေလာတယ်လက်ဆောင်တွေပေးတယ်သူတို့ကမပေးလို့ရှိရင်ဘာဖြစ်လဲตัวเปลี่ยนเต็งอ่ะก็ฉิมาเว้ยจ้ะไอ้โหลမျိုးပြောလိုက်တဲ့ခါမှာဒီဟာလည်းပဲမြတ်စွာဘုရားအဲ့ဒီဟာကိုဖြစ်တက်ပြီးတော့တဲ့ဒီမဲ့ तू อ่ะစာထဲမှာတော့ဘာလဲဆိုတော့တတ္ထာရာအတိဌိနံခရဏိယဒါနဩပမဏီနာတဲ့ဩပမေနာတဲ့ဒီစာဝယ်တောက်ခွဲဥပမာပေးလိုက်တဲ့ခါမှာတဲ့တတ္ထတိမြတ်စွာဘုရား၌ပတန်သောကြီးညိုသည်ဖြစ်၍ပပိသိတဝါရံပြု၍အရဟတံပါပုနီတဲ့ဒီဒေါသအမျက်ချောင်းချောင်းထွက်နေတဲ့ပုံနာလူတိုင်းကိုတွေးလို့ရှိရင်ဆဲတတ်တဲ့ပုံနာဒီပုံနာဥစဉ်တို့ဘာဖြစ်သွားရင်
ยานาဖြစ်သွားတယ်เนาะနာဒီမှာဉာဏ်ဝိပြီးတော့ယန္နာဖြစ်သွားတယ်တဲ့ခုတော့အဲ့အဲ့တော့ဒီဝတ္ထုကဘာလဲအကောသဘာရဒွါသပုံနာသကဘာရဒွါသပုံနာပေါ့เนาะဆဲတတ်တဲ့ပုံနာပေါ့เนาะခုနကတော့ပိန်ဒေါလာဘာရဒွါသကဘာဖြစ်လဲအစာကြီးအစာကြီးအဲ့ဟိုမထေမြတ်ကိုတော့ဒီမိုင်းတွေမြန်မာပြည်မှာတော့အများဆုံးမှာတွေ့ပါတယ်ဟိုဘာတွေဘာလဲဒီသနခုသပိတ်ကြီးဟိုအပေါ်မှာဗာရာဏသီတထေရဟိုယန္နာဆိုတာမရှိဘူးဒီသပိတ်ကိုပွာလုံးနိုင်မှဇံပြန်ပြီးတော့ဒီသပိတ်ကိုယူနိုင်တဲ့သူမှယန္နာဖြစ်မယ်ဆိုပြီးတော့ဗာရာဏသီဟုတ်ပါဘူးခုနဥစဉ်တို့ရာဇကျုပ်တထေရလောက်တဲ့ခါမှာဒီရှင်ပိန်ဒေါလဗာရဒွါသမထေရနဲ့ရှင်မောက္ကလံမထေရနေပြီးတော့သွားတဲ့ခါမှာတွေ့တော့ဒီပိန်ဒေါလဗာရဒွါသမထေရနေပြီးတော့ကြောက်ဖြာကြီးအမိလိုက်သနခုသပိတ်ကိုသွားယူတယ်လို့ဒကမာကြီးတွေကြားဦးတယ်မို့လားတော်ပါတယ်ဆက်ပါတယ်မြန်မာပြည်မှာဖရာတွေမှာလည်းရှိတယ်ဦးဇင်းတို့ဒီဆော်ပြရမြောက်ကလာလေးဘာဖရာလဲမဲလမှုမဲလမှုမှာတော့ရှိသေးတယ်ဟုတ်ကဲ့စင်ပိန်ဒေါလဘာရဒွါသခုဒီဟာကအကောသဘာရဒွါသဘာလို့လဲဒေါသကြီးတဲ့ပုဂ္ဂိုလ်တဲ့ဒေါသကြီးတဲ့ပုဂ္ဂိုလ်ဆိုအဲ့ဒါလေးထည့်ပြီးခေါ်တာနော်ဦးဇင်းတို့ကြောဘယ်လိုခေါ်မလဲမသိဘူးလားချီရထည့်ပြီးပါပြောရပါဘူးဖရာသားတော်အဲ့တော့ဒီညီကိုနှစ်ယောက်ဝစ်သွားပြီပေါ့နော်ဗာရဒွါသပုံနာရဲ့အကောသဗာရဒွါသပုံနာရဲ့အဲ့ဒီပုံနာနှစ်ယောက်ကဝစ်သွားပြီတဲ့ဝစ်သွားတဲ့ခါမှာနောက်တစ်ခါအပရိပိတ်တာတဲ့သုံတရိကဗာရဒွါသောတဲ့သူ့ရဲ့ညီကဘာလဲဆိုသုံတရိကဗာရဒွါသတဲ့ဥစဉ်ပွဲနဲ့ဒူးနေတယ်အငယ်ဆုံးသူကအငယ်ဆုံးတော့မဟုတ်သူ့ရဲ့အငယ်တယောက်ကပါသေးတယ်ဒီလင်ကဘာရထွာသားလေညီကို၄ယောက်ရှိတယ်ဆရာမပြီးမှရတော့မှဒီမှာဆရာတော်ကလည်းတရားဟောတော့မှဆိုတော့လာစောင့်နေပြီဆိုတော့ပြီးတော့မှပါဒီကနေ့တွေလည်းနည်းနည်းညောင်းလာပြီဖြစ်နေဟုတ်လားညောင်းပါဘူးတကယ်တော့အိမ်မှာကလတ်တိုင်းနဲ့တိုင်အတက်တယ်6นาทีมาแหละဒီကမကြီးတွေလည်းနားလို့ရအောင်6นาทีมาတဲ့ဆရာတော်ကဟိုအဲ့ဆိုပြီးတက်လိုက်လေအသုံးတရိကပုံနာဘာဖြစ်လဲသုံးတရိကပုံနာကလည်းပဲခုနကဘာလဲသုံးတရိကဘာရဒွါသပုံနာကလည်းပဲတဲ့သူ့အကိုနှစ်ယောက်ကဝစ်သွားပြီလေဟာငါတို့မျိုးတော့ပြတ်တော့မှာပဲအကိုနှစ်ယောက်ကမရှိတော့ဘူးဆိုတော့ငါတို့မျိုးမှာဘယ်သူမှမကြံတော့ဘူးဆိုပြီးတော့သူလည်းဖျားထန်သွားပြီးတော့ဒေါသအရန်ထွက်လာဒေါသထွက်လာပြီးတော့ဖျားထန်ရောက်တဲ့ခါမှာသူဖះကိုဆဲဖို့တောင်မှစကားမထွက်တော့ဘူးအဲ့တော့ဒေါသထွက်ဆဲလို့တောင်မရတော့ဘူးလေဟုတ်လားအရင်ဒေါသထွက်နေတဲ့ခါဒေါသထွက်နေတဲ့ခါမှာ तू ကစကားကိုမထွက်တော့ဘူးလေဒေါသအရင်ကြီးသွားခုနကအကောသဘာရဒေါသထွက်သေးတယ်နော် तू တော့ဒေါသမကြည့်ဘူးထင်ဟုတ်လားဒီသူညီတုံနေရိကဘာရဒေါသကတော့ဆဲလို့ကိုမရတော့ဘူးမြတ်စွာဘုရားနာမှာအဲ့နာမှာထိုင်းနေတော့အဲ့ခါမှာမြတ်စွာဘုရားသူ့ကိုလည်းပဲတရားလေးခေါ်လိုက်တာပေါ့နော်တရားလေးခေါ်လိုက်တဲ့ခါမှာသူ့လည်းပဲခုန်ညှို့ဝှက်ပြီးတော့ရဟန္တာဖြစ်သွားအောင်လိုက်တယ်နော်နောက်တခါသူ့ညီအငယ်ဆုံးကဘာလဲဆိုတော့ဘိလိန်ကဘာရဒွါသလေသူ့လည်းပဲမြတ်စွာဘုရားကိုခုနကဆဲခြင်းဆဲမျိုးတွေနဲ့ဆဲတာပဲတတ္ထာရံအကောတန္တာဝတတ္ထာဝိနိတ်ဝိနိတာပါပိသိတာအရတံပါပုန်နေသူလည်းပဲမြတ်စွာဘုရားတရားဟောလိုက်တဲ့ခါမှာအဲ့နောက်ဆုံးညီလည်းပဲဉာဏ်နာဖြစ်သွားတာပဲတဲ့သူကသတ္ထရာဝိနိတာပါပိသိတဝအရတံပါပုန်နေအဲ့ဒီလိုမျိုးပေါ့နော်သူတို့၃ယောက်လုံးဉာဏ်နာဖြစ်သွားကြတာပေါ့နော်အဲ့ဒီမှာဉာဏ်နာဖြစ်သွားတဲ့ခါမှာညီကို၃ယောက်လုံးဉာဏ်နာဖြစ်သွားတာဉာဏ်နာဖြစ်သွားတဲ့ခါကျတော့ဗာလဲဆိုတော့ဒီမြတ်စွာဘုရားညီကို၄ယောက်လုံးဉာဏ်နာဖြစ်တဲ့ခါမှာရန်နေအများကြီးခိုင်းနေတဲ့ခါမှာဒီမြတ်စွာဘုရားရဲ့အကြောင်းကိုပြောနေတာပေါ့နော်။ဟောမြတ်စွာဘုရားကဟိုဘာဖြစ်လိုက်တာညီကို၄ယောက်လုံးဟိုရန်နာဖြစ်တရားဟောလိုက်တာဆိုပြီးတော့ခိုင်းပြီးတော့စကားပြောနေကြတာ။အဲ့လိုမျိုးစကားပြောနေတဲ့ခါမှာမြတ်စွာဘုရားလာတဲ့ခါတော့ချစ်သားတို့တဲ့ဟိုဘာစကားတွေပြောနေကြတာလဲဘလို့ဆွေးနွေးနေကြတာလဲလို့မေးလိုက်တဲ့ခါမှာဟောဒီအကြောင်းကိုပြောနေပါလေဘုရားလို့ပြောတဲ့ခါမှာမြတ်စွာဘုရားကဒီဂါထာလေးကိုမိတ်ခုနဒကမကြီးတို့ဆိုတဲ့ဂါထာလေး
အဂောတံဝရဗန္နိသအာဒုထောယောတိတိတ်ခတိခန္တိပလံဗလာနိကံတမဟံဗျူမိပြမနံတဲ့အဲ့ဒါဘာလဲဆိုတော့အယောအကျဉ်သူတီးတဲ့အကောတင်စာ၁၀ပါးသောအကောတာတို့ဖြင့်စေသောသူကို၎င်းတဲ့ခုနကအကောသဘာရတော်သာပုံနာကဒီစေရင်း၁၀မျိုးနဲ့စေတာနော်ဓမ္မကြီးခုနစေရင်းချင်း၁၀မျိုးသိသွားပြီနော်ပြမရရဆက်ဆက်စေတာနော်ဖရာကိုဘွားကြီးတလိษံကြီးဒါရီရောပါမှာမဟုတ်လားအပေရောက်မဲ့ပုဂ္ဂိုလ်ကြီးဒါရီရောပါမှာပေါ့နော်အဲ့ဒီစေချင်း၁၀မျိုးနဲ့မြတ်စွာဘုရားကိုစေတာတဲ့ရောအကျဉ်သူဒီအကောတင်စာ၁၀ပါးသောအကောတဝုဒ္ဓတို့ဖြင့်စေရသောသူကို၎င်းနဲ့ဝရဗန္နင်စတဲ့လက်စသည်ဖြင့်ပုတ်ခတ်တတ်သောပုဂ္ဂိုလ်ကို၎င်းနဲ့ဟိုဒုံနဲ့ရိုက်တယ်ပုတ်ခတ်တယ်ပေါ့နော်အဲ့ဒီပုဂ္ဂိုလ်ကို၎င်းနဲ့အတုထောအမျက်မထွက်မူ၏တိတိတ်ခတိတိခန္ဓာဤဟိုကိုလာပြီးတော့ရိုင်းဆိုင်တဲ့ပုံကိုယ်တွေဟိုခုနကလိုလာပြီးတော့ဆဲတဲ့ပုံကိုယ်တွေကိုတဲ့ဟိုဒါလဲဆိုတော့သိခံတယ်တဲ့မိမိကအမျက်မထွက်မှုရေသိခံရဤတဲ့သိခံတတ်ဤတဲ့ခုနဦးဇင်းတို့ဟိုဟာနဲ့တူတူပဲလေအကောဒေနာဇိနီကောတာအမျက်မထွက်သောသူကိုမိမိကသိခံခြင်းဖြင့်အောင်နိုင်ရဤဆိုတာအတုထောတဲ့အမျက်မထွက်မှုရေတိတိတ်ခတိသိခံတတ်ဤတဲ့ခန္တီပလံသိခံခြင်းခွန်အားရှိတော်တဲ့မိမိမှာတိခန့်တတ်တဲ့ခွန်အားရှိတယ်ဆိုလို့ဒါလည်းပဲဦးဇင်းတို့ဒဇဒဇနဲ့မွေးယူရတာမဟုတ်လားဦးဇင်းတို့မြန်မာပြည်ပါလေ तू ကဖြိမခံရွှေမခံဟုတ်လားဒီလိုပြောတာရှိတယ်နော်ဒါပါလဲဆိုတော့ तू မှာခန္တီတရားနည်းသေးတာဟုတ်အဲ့တော့တိခန့်ခြင်းခွန်အားရှိထားတော်တဲ့ဗလာနိကံတိခန့်ခြင်းခွန်ဟောက်သောစစ်တီတတအပေါင်းရှိထားတော်တဲ့ तू မှာတိခန့်တဲ့ခွန်အားလည်းရှိတယ်အဲ့ဒီဟိုဒေါသဖြစ်လာပြီဆိုလို့ချင်းတဲ့ဒီတိခံတတ်တဲ့စစ်တက်ကအဲ့ဒီဒေါသကိုအောင်သွားတယ်တဲ့အဲ့ဒီအောင်နိုင်တဲ့သူ့မှာစစ်တက်လည်းရှိတယ်တဲ့ဗလာနိကံကတိခံခြင်းခွန်အားတည်းဟူသောစစ်တက်သားအပေါင်းရှိထားတော်တဲ့ဒေါသဖြစ်လာလို့ချင်းအဲ့ဒီဒေါသကိုပြန်တိုက်ဖို့ခန္တီဆိုတဲ့စစ်တက်လည်းပဲရှိတယ်တဲ့အဲ့ဒီထူပုဂ္ဂိုလ်ကိုမြတ်စွာဘုရားကဗျမဏံဗျမဏလို့ဆိုတယ်တဲ့ဗျမဏဆိုတာဘာလဲမကောင်းမှုမှအပပြုတ်တဲ့ပုံပုလို့ဆိုရဲတဲ့ဒီအလျာအဲ့ပဲအကောတံဝရဗန္နိသအတုထောယောတိတိတ်ခတိခန္တီပလံဗလာနိကံတမံပြုမိဂျမနဟိုမိမိကိုခုနကဆဲချင်းဆဲမျိုးတွေနဲ့ဘလောက်ပဲဆဲဆဲနောက်တခါဒုတ်တီဓာတ်တွေနဲ့ပုတ်ခတ်ပါစေနောက်တခါကျိုးတွေနဲ့တုတ်ပါစေအမျက်မထွက်မှုရေတိခန့်တယ်တဲ့တိခန့်ခြင်းခွန်အားလည်းပဲသူ့မှာရှိတယ်တဲ့ဒေါသထွက်လာလို့ရှိရင်တဲ့အဲ့ဒီဒေါသကိုပြန်ပြီးတော့တိုက်ထုတ်တတ်တဲ့ခန္တီတိဟူသောစိတ်တက်လည်းသူ့မှာရှိတယ်တဲ့အဲ့ဒီပုဂ္ဂိုလ်ကိုတဲ့မကောင်းမှုမှာပပြုတ်တဲ့ပုဂ္ဂိုလ်ဂျမနလို့မြတ်စွာဘုရားကဆိုတယ်ဆိုပြီးတော့ဒီကာထာလေးနဲ့ယဟန်တွေကိုပြိတ္တတွေကိုတရားဟောလိုက်တဲ့အခါမှာအားလုံးတရားတွေရဆက်တယ်ဒါဒါဒီညီကို၄ယောက်လုံးကပါလေဦးတင်တို့ပါရမီရှင်တွေပါရမီရှင်နေဆိုတာဘာလဲဆိုတော့ဟိုဓမ္မအရုလိုတရားတွေဘာတွေအထုတ်နေပြီးတော့တရားတွေစုဆောင်းနေတဲ့ပုံပုံတွေဟုတ်လားတစ်ဖြည်းတစ်ဖြည်းနည်းနည်းချင်းရှောက်တာလေနည်းနည်းချင်းရှောက်တာနည်းနည်းချင်းရှောက်ပြီးတော့ဟိုဒီပုံကိုယ်တွေကဟိုဘာတွေလဲပြောမလဲဆိုယောဂီဟောင်းနေဟုတ်လားဘယ်လိုပြောမလဲယောဂီဟောင်းနေ forever အရင်ဘဝဘဝတွေတုန်းကတရားတွေအထုတ်လာတာနည်းနည်းချင်းစုလာတာပေါ့နော်နေနေစုလာပြီးတော့ပြည့်သွားတဲ့အခါမှာဖះနဲ့တွေ့လိုက်တဲ့အခါမှာဖះကနည်းနည်းလေးတရားလေးဟောလိုက်တာနဲ့တရားဓုတွေညတော့ဒီပုဂ္ဂိုလ်ကြီးကပါရမီရှင်နေပေါ့နော်ညီကို၄ယောက်လောက်အဲ့ဒီတရားကိုမြတ်စွာဘုရားကယဟန်တွေကိုဟောလိုက်ယဟန်တွေကိုဟောလိုက်တာပေါ့နော်ဟောလိုက်တဲ့အခါမှာဟိုတရားဓုတွေညသွားကြတာပေါ့နော်အလုံးဒေသနာတော်ကြီးအဆုံးနိုင်တဲ့များစွာသောပုဂ္ဂိုလ်တွေဟာသောတ္တမတ္တိသောတ္တပတ္တိမဂ္ဂကိုညသွားကြတယ်သောတ္တပန်ဖြစ်သွားကြတာတာတာကဲဒီကမကြီးအဲနည်းနည်းတော့ကြော်သွားပြီဟုတ်လားပြီးမှဖြစ်တော့ဘာလေးလဲဒီလေးဒီလေးကြီးသွားတော့ဘယ်ဟာလဲနောက်ဆုံးပုံနာနာမည်ကဘီလင်ဘီလင်ကဘီလင်ကတဲ့ဘီလင်ကဘာလဲခြိုက်လုံးကြီးတင်လိန်ကကဘာရဒွာဇာဟုတ်ပြီဟုတ်ပြီကားငယ်ပေါ်ရဲလုံကြီးတင်နေတွေ့ကားငယ်ပေါ်ကတက္ကမကြီးဟိုဝါလေးပေါ်အသက်ကလေးပေါ်နော်အသက်ကလေးကြီးလိန်ကကဘာရဒွာဇပေါ်ကတော့တုံတရိကဘာရဒွာဇအကောသဘာရဒွာဇ
ัวก็กูจี้ตัวก็บาระดวาสะอือสิครับเปียฟีลิ่งกะสะฟีลิ่งกะกะกะมาอีฟีลิ่งกะฟีลิ่งกะกะเลยဆိုเลยตัวฟีลิ่งกะกะกะฟีลิ่งกะกะบาระดวาสะအဲ့ဒီညီကိုလေးရောဖြစ်သွားတယ်ဗောနော်ဒီထဲကတော့အနှစ်ချုပ်ကတော့ဗာလဲဆိုတော့ခန္တီတရားရှိလို့ပါပဲပြန်ပါခန္တီတရားရှိလို့ရှင်ခုနကဗာပြောလဲဆိုတော့အဲဘယ်ကိန္သုစစ်တော်ကသူခံသေးသည့်ဘယ်တရားကိုတတ်လို့ရှင်ချမ်းသာဆိုအဲ့ရမလဲဒါပဲဗောနောက်တကအဘယ်တရားကိုဖြတ်လို့ရှင်ဟုတ်ဆိုရင်တော့ကရည်ဖြစ်တယ်လေတော့ကရည်မရှိဘူးပြောတကူသောတရားကိုတတ်လို့ရှိရင်နှစ်သက်တယ်နှစ်သက်တယ်ပေါ့ဘယ်တရားကိုတတ်ရမှာလဲဟိုသူကဘယ်တရားရလို့မဟုတ်ဘာကိုတတ်ရမှာလဲဘယ်ပုဂ္ဂိုလ်တတ်မှာလဲချင်းကိုတတ်ရမှာလားဟုတ်လားချင်းကိုတတ်လို့ရှိရင်နည်းနည်းချမ်းချမ်းချမ်းသာသာဖြစ်ပေါ့တတ်တော်ကတတ်တယ်လို့ထင်မှာဟုတ်လားကျတော့ तू ကဘယ်တကူသောအရာကိုတတ်လိုက်လို့ရှိရင်နည်းနှစ်သက်တလားတဲ့နှစ်သက်ဘယ်ဟာကိုနှစ်သက်မှုရနိုင်လားတဲ့ဒီလိုမေးတာဘယ်ဟာကိုတတ်မလဲပေါ့မြတ်စွာဘုရားကလည်း तू ဒေါသကြီးရပုံနာကြီးရဒေါသဖြစ်နေတာဟုတ်ဒေါသပဲတတ်ရင်တော့ဖြစ်တာပေါ့ဒေါသကတတ်လို့ရှိရင်ချမ်းချမ်းသာသာအိပ်ရတယ်နောက်တခါဒီကောဓာအမျက်ဒေါသကိုတတ်လို့ရှိရင်ဆိုရင်တော့ကတွေမဖြစ်ဘူးဒီတခုတည်းသောကောဓာကိုတတ်လိုက်လို့ရှိရင်အလုံးဟာနှစ်သက်ကြတယ်မိမိလည်းနှစ်သက်တယ်မိမိလည်းချမ်းသာတယ်သူတို့ဘာတွေလည်းနှစ်သက်တယ်သူတို့ဘာတွေလည်းချမ်းသာတယ်ပေါ့ဥစဉ်တော့ခါပါပဲပြီးမှရတော့မှာဒီမှာဥစဉ်နည်းနည်းလေးရှည်သွားလာမရှိပါဘူးအဲဒီကမကြီးတွေလည်းဒီဓမ္မပဒဝတ္ထုကိုတက်ရတဲ့အကျိုးအကြောင်းဒီခသိန်ရန်ခသိန်ဆွန်ကြခသိန်ဆိုရင်ခသိန်ကင်းငိမ့်ပြီးတော့မဖို့နိဗ္ဗာန်ကိုလွယ်ကူသောတိညာလင်းမြန်သောကျင့်ဖြင့်ရလွယ်ရောက်လွယ်နိုင်သောပုဂ္ဂိုလ်တူပုဂ္ဂိုလ်မြတ်များဖြစ်ကြပါစေဗုဒ္ဓသာသနာစီရန်တိတ်တုဦးဇင်းတို့ဆိုမယ်၃ခေါက်ဗုဒ္ဓသာသနာစီရန်တိတ်တုဩဒါဘာနာသံဃာတိတ်တုဗုဒ္ဓသာသနာစီရန်တိတ်တုအာဒုတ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 ာဒ
นะขณะขณะน้ำเนี่ยตลาดเช่าในถูกมาเปลี่ยนผมเปลี่ยนมาเปลี่ยนมาเปลี่ยนอู้เลยยากพี่รอเลยพี่ต่อพี่ไปเช่นไหนมาจะคุยสิเลยเอาไปเช่าในทุกันนี่จะจะนุ่มขนาดไหนขณะน้ำเราบอกเปลี่ยนมาเปลี่ยนอ่ะพี่ไรผมผมอยู่ได้เปลี่ยนมาทำนี่มาไหนลิซังอาเปลี่ยนสาวแม่เอาไปลิซังนุ่มเปลี่ยนหัวเราแล้วบอกเอามาปะตอสามเลยเอามาเอ้ยก็ดีกันนะครูร้องจีน่ะโอเคโอเคไปไหนมินะเห็นว่าเห็นว่าพี่